ပိုင်းကစိတ်နဲ့ငါနဲ့ညက်ပါရဲ့ဆိုတလို့ပါပဲခင်သူစာတို့လူပေါင်းမပြီထင်နေအမန်တော့မောင်မောင်နိုင်နဲ့ပေါင်းချင်းမှာပျော်ရွှင်ရဖို့ဖြစ်သည်သူစင်ရဲ့ယခုခါမှာတော့ပျော်စရာဖြစ်မလာပဲစိတ်ညစ်စရာနဲ့ကြုံလာရသည်သူပေမဲ့ခင်သူစာကလည်းခင်သူစာပဲဒီနေ့ကမောင်မောင်နိုင်ဖုန်းဆက်သည်မမကျွန်တော်မူနေအတွက်ဘာလဲဆောင်ပေးမှလဲဒီတော့လေကွာမင်းမင်းလေးကတပတ်ခါပါကြာတာရင်းနေပါဘယ်နှစ်နှစ်မြောက်လဲ29နှစ်မြောက်ပါမမအော်အငယ်လေးရှိသေးတာကိုဘာလဲမမကကျွန်တော်ကိုကြည့်လာပြီးထင်နေလို့လားမမကအနည်းဆုံး33လောက်ရှိပြီထင်နေတာကျွန်တော်ကဒီလောက်ပဲဦးစားသလားဒီလောက်အယုတ်ဆိုးသလားဒီလိုတော့မဟုတ်ပါဘူးမောင်နိုင်မင်းကခွန်အားကောင်းတယ်မဟုတ်လားဘလကြည့်တယ်မဟုတ်လားဒီကြားမှာတည်ကြည်တဲ့မျက်နှာထားပေါင်းလိုက်တော့အတကရှင်းစက်ထက်ကြည့်တယ်ထင်ရတာပေါ့ထားပါတော့လေကဲမွေးနေ့အတွက်ဘာပေးမှလဲဒီတော့လေခင်သူစားသည်နေ့လေကတင်မော်တာတယောက်လာပြထားသောနိုင်ငံသားဖြစ်အဝိထင်များအကြားတွင် brand shirt တစ်ထည်ပါလာသည်ကိုတတိထားမိသည်ဤဒီကိုလက်ဆောင်ပေးရရင်ကောင်းမြင်အောင်မည်မမမမင်းကိုပေးဖို့လက်ဆောင်အစင်သေးရှိနေရဲ့ကွာဒါဆိုရင်တော့ကျေးဇူးပဲမမအော်ဒါထက်ဘာလဲမောင်နိုင်ကျွန်တော်လူကျင်ဆုံးလက်ဆောင်ရှိရဲ့အဲ့အားကတော့ကျွန်တော်မွေးနေ့မှာမမနဲ့တူပြောချင်တယ်တနေ့လုံးပြောချင်တယ်မင်းပြောရမှာပေါ့မောင်နိုင်ကျေးဇူးပါပဲမမကျွန်တော်မမအိမ်ကိုလာခဲ့မယ်ညပိုင်းမှာပေါ့ဟုတ်လားကောင်းပြီလေမောင်နိုင်မမရဲ့လက်ဆောင်ကိုအပုတ်ခိုင်းလိုက်မယ်ရှိန်ကြီးတထည်ပါပဲအိမ်နေမှာမောင်နိုင်ဝတ်ထားစီခြင်းလို့ပါတုံနေလျင်အချင်းချက်လှူထမ်းခဲ့မိသည်စင်စစ်မမောင်နိုင်ဒီဝင်းနေပွဲတွေဘာတွေလှုပ်လိလှူထမရှိခဲ့ပြီသူဤဘယ်မွေးနေ့မှာမဝင်းနေပွဲကိုတခန့်တနာကျင်းပမှုတည်းမရှိဂယုတဆိုင်လည်းမရှိခဲ့ဒီတနေ့မှာတော့မိမိကမှတ်မှတ်ရရပြောလာသည်ကိုနိုင်ဒီနေ့တမွေနေ့ဟာမွေးလာနဲ့မွေးရနဲ့တထထဲကြနေတယ်နေရောလာရောရဲရောတိုက်ဆိုင်နေဒီလိုတိုက်ဆိုင်ဖို့အခက်ရင်သာဒီတော့တားကဘာလို့ရမှလဲမိမိတားဘာလို့ချင်တယ်လဲတော့မသိဘူးမိမိတော့ဥပုသ်ဆောင်မယ်တားအတွက်ပတိစိတ်မင်းဆုတောင်းမယ်ဒါဆိုရင်တော့ကျေးဇူးပါပဲမိမိဖေဖေကကောဖေဖေကတော့ပို့တော့မှာပေါ့ကွာတားရဲ့မွေးနေ့အထိမ်းအမှတ်ဖြစ်ဖိဖိကိုဇွန်နီဝါကဒပလင်းပေးဟာတေးရမှာပေါ့ဖိဖိဒီလိုနေ့မွေးနေ့ကိုတတိယလာခဲ့ခြင်းဖြစ်ပြီးခင်သူစထံတယ်လီဖုန်းဆက်ဖြစ်ခဲ့သည်အချင်းအချက်ပြုခဲ့သည်ခင်သူစထံမှမွေးနေ့လက်ဆောင်ရှိန်ကြီးရောက်လာသည်အပြာနှုတ်ရောင် brand shop ဖြစ်သည်မောင်မောင်နိုင်သည်ရှိန်ကြီးကိုဝတ်ကြည့်ကာကျင်းနေနေသည်စစ်စစ်တော်လေးခင်သူစအတွက်သူ့ဘက်ကသာငွေကြေးကုန်ကြများခဲ့သည်လက်ဆောင်ဆိုဒီကိုသူကသာပင်းရယူထုံးစံရှိခဲ့သည်ခင်သူစထမချူရပြားမှမကြစပူသူသည်အယောင်လူများကိုမူတည်သူဖြစ်သည်သူစင်ရဲ့ခင်သူစ၏လက်ဆောင်ဆိုတော့လေနိနေချက်ချိုက်ဝေးရတော့မည်ပင်ပြုမိတာပြုရသည်အပြာရောင်ဆင်လိုက်တော့ရှင်းလာသည်မှန်ပုံမိုနုပြူလာတယောင်ထင်ရသည်မှန်ပင်ညနေပိုင်းအိမ်ပြန်လာတော့ဖေဖေသည်ဝီစကီပလင်းကိုရှေ့မှချကားမိမိအားမြုံနေကြောင်းမမောင်းနိုင်တွေ့ရသည်ဖန်ကွက်ကနှလုံးတားကိုစောင့်နေတာတားလာမှပလင်းဖွင့်မလို့အော်တောက်နေရောပေါ့ဖေဖေရဲ့ဖေဖေနဲ့အတူသူ့တောက်ခဲလာသည်မလွဲမကင်းမှသာတောက်လို့ရှိသည်မမောင်နိုင်သည်အရက်ကိုနမဲပြည့်ယုံကလေးသာတောက်တက်သူမြ мян ဆဆတောက်လို့မရှိဖေဖေနဲ့အတူဇပွဲရင်ထိုင်လိုက်ရသည်ဖေဖေကပလင်းဖွင့်သည်နှစ်ယောက်စာငှဲ့ပေးသည်စော်တာရီကဲရိုးဆက်ပေးသည်ထို့နောက်ဖန်ကွက်များကိုကောက်ကင်ကြသည်ဖန်ကွက်နှခဲချင်းတိုက်ကထုတ်လုံလိုက်ကြသည်တားရဲ့မွေးနေ့အတွက်အသက်ရာကြိုးရှိပါစေကွယ်ကျေးဇူးတင်ပါတယ်ဖေဖေတောင်းလိုက်ကြသည်ဘာလူလူနဲ့တားတောင်းအသက်29နှစ်ရှိလာပြီဟုတ်တယ်ဖေဖေ29ဆိုတာအိမ်အောင်ရတာပြုတ်တဲ့နေရွယ်ပဲလူကြီးတွတ်တက်မှုနှုံးထိမ့်ချုပ်ထားတဲ့တရုတ်ကြီးမှာအသက်30မှာလက်ထက်ခွင့်ပေးတယ်နောက်တစ်ခုကလည်းဒီအရွယ်ဟာတိတ်မစောလွန်းတိတ်မနောက်ကြလွန်းတဲ့အရွယ်မျိုးပဲအရွယ်တော်ပဲတိတ်စောစောလက်ထက်ခဲ့ရင်လောကရဲ့တာယာမှုလွတ်လပ်မှုဟာဆုံးရှုံးတတ်တယ်တိတ်နောက်ကြလုံးရင်လေအိမ်တောက်တာဝန်ထမ်းဆောင်ရတာပြင်းမှန်းတက်တယ်အသက်ငယ်ငယ်နဲ့လက်ထက်လိုက်တဲ့အတွက်ကလေးသားမိတွေဆွဆွရပြီးကိုရဲ့ပုဂ္ဂလိကလက်လက်ခွနေကိုဆွလွတ်လိုက်ရတတ်တယ်အသက်40လောက်ကြာမှလက်ထက်ပြင်းရင်လေအသက်60အကြာပိုင်းမှာကလေးဟာ18 19ရွယ်အသက်ပိုင်းနဲ့တိုးပြီးတာဝန်မထမ်းဆောင်နိုင်ဖြစ်တတ်တယ်မမောင်နိုင်အံ့ဩနေသည်ဖေဖေသည်တခါမှစကားရှိရှိမပြောခင်မမောင်နိုင်ရှိမအလေးနဲ့မစူမစုံမစဘူးဖြစ်သည်ဇွန်တုံကြီးကပြန်လာရင်တော့ကျွန်တော်တို့လက်ထက်ကြောင်းလန်းနာကိုစွန့်နာနိုင်လိမ့်မယ်ထင်တယ်ဖေဖေ
ဟုတ်လားငင်းကဒီလိုပြောသလားအဲ့ဒီငင်းကမဟုတ်ပါဘူးဦးတင်အောင်ထုံးကိုယ်တိုင်ကပြောတာပါကောင်းပါလေတာရဲ့ကောင်းပါလေရဲ့အဲ့ဒီမင်္ဂလာပွဲအတွက်တောက်လိုက်ကြအောင်ဆိုတောက်ဖြစ်ကြပြန်ပြီအင်တော်ရင်ဆိုတော့အဆင်ပြေခဲ့ရင်ရယူခြင်းပဲအဆင်မပြေခဲ့ရင်တော့ပေးဆက်ရရင်ခြင်းပဲတဲ့တားတို့အင်တော်ရင်အဆင်ပြေမယ်လို့ဖေဖေမျှော်လင့်ပါတယ်ဒီလိုနဲ့မမောင်းနိုင်သည်ဖေဖေနဲ့အတူသုံးပတ်ခန့်တောက်ဖြစ်သွားခဲ့သည်ဒီခါတယ်လီဖုန်းလာသည်မမောင်းနိုင်အရှိကန်းတို့ထွက်ခဲ့သည်စကားပြောခွက်ကိုကောက်ယူလိုက်သည်မောင်းနိုင်လားဟုတ်တယ်မမောင်းမဟုတ်လားတော်ပါသေးရဲ့မင်းနဲ့တိုက်ရိုက်တိုးမိတာတယ်လီဖုန်းကဖြင်သူစထမ်းမဖြစ်သည်ထို့ကြောင့်ဖေဖေမကြားမီစင်းရန်မမောင်နိုင်ကလေးတန်လျှော့ထားလိုက်သည်ပြောမမဒီလိုပါမောင်နိုင်မင်းမူနေအတွက်မမနဲ့ချင်းထားတာရှိတယ်မဟုတ်လားအင်းလေအဲ့ဒါကိုဖြစ်လိုက်ဖို့ပြောချင်တာမမောင်နိုင်အံ့အားတင်သွားသည်စိတ်ပြက်လက်ပြက်ဖြစ်သွားသည်ဒူးများပင်ညှို့ခွေသွားတော့မတက်ပင်မမကလည်းဗျာကျွန်တော်ခုပဲလာတော့မလို့ဒီနေ့တော့မလာပါနဲ့ကွင်ဘာဖြစ်လို့မိစေတယောက်ပေါ့မမျော်လင့်မဲရောက်လာခဲ့တယ်ပြန်လွတ်လိုက်ပေါ့ဒါမှမဟုတ်သူပြန်တဲ့အချိန်မှာကျွန်တော်လာခဲ့မှာပေါ့မမတောင်းပန်ပါလေမောင်လေးရေဒီနေ့တော့တိခတ်လိုက်ပါကွနော်မမတို့မှာအချိန်တွေများစီရှိပါသေးတယ်နောက်နေ့များမှာပေါ့ကွဒီနေ့ကျွန်တော်မွေးနေ့မမရဲ့မမမှတ်မိပါတယ်ကျွန်တော်ကမမနဲ့ချိန်ထားတာပဲမမနဲ့တွေ့ဖို့အစီအစဉ်လုပ်ထားတာပဲမမနဲ့မတွေ့ရရင်ကျွန်တော်ဘာလုပ်နေရမလဲဒီလိုရှိရင်မောင်နိုင်အခုရောက်လာတဲ့အေးတွေကအရေးကြီးတဲ့အေးတွေသူနဲ့မမကြာရှည်ဆွေးနွေးစရာတွေရှိတယ်။မမရဲ့မန်နေဂျာဆိုတာလားအန်ကယ်တွန်းဆိုတာလားဆိုပါတော့ကွယ်။ဘာရင်းများဆွေးနွေးမှာမို့လဲ။စေနာရီ17နာရီလောက်မှာမပြီးနိုင်ဘူးလား။ငွေကြီးနဲ့လောက်ကန်ကိစ္စတွေကငွေကြီးဟာကျွန်တော်ထက်အရေးကြီးသလား။မောင်နိုင်မမဖုန်းချလိုက်တော့မယ်။ဟင်းနေပါဦးမမမမတဖက်မှာတယ်လီဖုန်းချလိုက်တော့တန်ကိုကလစ်ကနေချလိုက်ရသည်စကားပြောကြိုးထင်းမှာအတန်တိတ်သွားသည်မမုံနိုင်သည်စကားပြောခွက်ကိုစောင့်ချပြစ်လိုက်သည်ရုတ်တရက်ရှင်ထင်းမှာဟာသွားသလိုခံစားရသည်ဒေါသလည်းဖြစ်ရသည်တော်ပါပြီနောက်နေ့တွေမှာလည်းဖုန်းဆက်တော့ပါဘူးတွေ့ဖို့လည်းမကြိုးစားတော့ဘူးဟုစိတ်ထဲကဆုံးဖြတ်နေမိသည်နာသည်မုန်းသည်ပေါ့တမင်းစားခန့်တို့ဝင်လာသည်ဖေဖေရှင်မတွင်ပြည့်ရွံ့နေသောအင်ဒရီကိုမဆောင်နိုင်ခဲ့စိတ်ပြက်ပြက်နှင့်အရက်ကိုအငဲမရတောက်လိုက်မိသည်ဖေဖေကတော့တိပုံရသည်တိလျက်နှစ်ပင်မတိကျွတ်ကျွံပြုတ်နေလိုက်ရပုံပေါ်သည်မိမိအခန်းသို့လာခဲ့သောအခါမမုံနိုင်သည်အတော်တန်မှုနေပြီသူသည်မှန်ရှိမှရမိသည်မှန်တဲ့တွင်မိမိကိုယ်ကိုစိုက်ကြည့်မိသည်စိတ်ပြက်လက်ပြက်ဖြစ်ကညူနေသောမျက်နှာကိုမြင်ရသည်ခင်တူစာကငင်းပယ်လိုက်ပြီးဆိုသောအခါသူဘာလုပ်ရမည်မသိဖေသွားရမည်မသိရောင်ချကြသည်ဖြစ်သွားသည်စိတ်ညစ်သွားသည်စိတ်တက်ကြသွားသည်အမေမစွန်ဒီရှင်ကုန်ပြောက်ခဲ့ပြီဖြစ်တော့လေထိုအကြောင်းကိုမမောင်းနိုင်မသိတဲ့ဇွန်ကလည်းပြက်မြောက်သည်ဟုညှင်းမိသည်အိမ်မှာညီမနေကျင်တော့တည်တော့အမေတစုံတစ်ခုတော့လှုပ်ချင်သည်ဘာလို့ရမည်ဆိုခြင်းကိုမစင်စားတဲ့သူဒီရှစ်အင်းကြီးအပြာကိုကြည့်သည်သူအတွက်အပြာရောင်သည်ကန်ဆိုးလေသည်လားမသိဒင်းကြီးကိုနောက်မဝတ်တော့ဟုဆုံးဖြတ်မိပြန်သည်မမောင်းနိုင်သည်အန်ကယ်တွန်းကိုရခင်ကပင်မနစ်ချိုက်ခဲ့မကျင်နဲ့ခင်ခင်သူစားကတော့ဖြစ်တဲ့ရှာပါသည်အန်ကယ်တွန်းကသဘောကောက်ပါတယ်ကွာတနေ့ကျမှနင်းနဲ့ဆုံပေးရမယ်သွားပါအန်ကယ်တွန်းနဲ့ခင်ကတော့ဘာလုပ်ရမှာလဲမမုံနိုင်သည်ခင်သူစားမှတပါခင်သူစားနဲ့ပတ်သက်သည့်အခြားမြစ်တူကိုမဆိုးမုန်တီသူဖြစ်သည်တနေ့တော့ဆုံပေးရအောင်မယ်ဆိုပြီးဒီကနေ့ကျတော့ဘာလို့ဆုံမပေးနိုင်ရတာလဲမတွေ့တယ်အလုပ်ကိစ္စဆိုဒီကိုလည်းနောက်နေ့အထိရွှေ့ရွှေ့မရစကောင်းဘူးလားခင်သူစားသည်မိမိအားတမင်တသက်အကြောင်းပြပြီးညှင်းပယ်ခဲ့သည်ဟုထင်သည်အကယ်၍အန်ကတွန်းကိုရိုင်းသာဆိုပါကမထောင်းတာလားအခြားသူတယောက်ယောက်သာဆိုရင်အိုးမတွေ့ကျင်တော့အောင်ပါပဲလားမမောင်းနိုင်သည်အခန့်တဲ့ဝေးညင်သက်စွာနေရမရနိုင်တော့ယခုအခါသူသည်အတော်ကြီးမူဝေလာခဲ့ပြီလဲဖြစ်သည်ဝီစကီကတကိုးပြလာသည်ရှင်တွေပူကသွေးခုန်နှုန်းကမြန်လာသည်သူသည်အခန့်ထဲမှထွက်ခဲ့သည်ကတော့ကိုလှမ်းယူလိုက်သည်တာအပြင်သွားမလို့လားမိမိကမေးလာသည်ဟုတ်ကဲ့မိမိခုပဲတတ်တော့ပတိစိတ်ပြီးမေတ္တာပို့ခဲ့တယ်စိစုတမာရယ်မိမိသူနောက်သူဒီကားကိုထုတ်ယူကားမောင်းနှင်ခဲ့သည်ဘေကူတော့ရမလဲတွင်းနေကြအမျိုးသမီးစီလားမဟုတ်သေးဘူးအခုတလောဒီမျိုးသမီးကသူထက်တင်းဖို့အရာရှိတူကိုပို့မလို့လားဟန်ပြနေသည်သူကိုယ်တိုင်းကလည်းညီငွေစပြုတ်ပြီး
ကားကိုဥတီရမဲရှောင်းမောင်းနေမှခင်သူစာကိုတတိယသည်စင်စစ်တူလာနေမိတိလန်ကပင်ခင်သူစာဤလန်သူဥတီခဲမိတိကခင်သူစာဤအေအော်တာစီထိန်ချုပ်၍လဲမရနိုင်တော့ပါကလားမောင်မောင်နိုင်ဤကားခင်သူစာဤအိမ်သို့စိုက်လာသည်အိမ်မှာမီးလင်းလက်နေသည်တပါသေးရဲ့ခင်သူစာခီးထွက်သွားဟန်မတူအိမ်မှာပင်ရှိပုံရသည်ခြံဝိုင်းတကားကူကအသေးချပိတ်ထားသည်မမုံနိုင်သည်လူခေါခေါလန့်ကိုနှိမ့်လိုက်သည်အိမ်တွင်းမှာလူခေါခေါလန့်တံမြင်နေသည်သို့သောတစုံတစ်ယောက်ကမှလာ၍မဖွင့်ပေးခင်ထို့ကြောင့်သူသည်ခေါလန့်ဖုကလေးကိုကြာရှည်နှိမ့်ထားလိုက်သည်ခေါလန့်တံသည်အိမ်ထဲမှာအဆက်မပြတ်မြင်နေသည်အိမ်တကားဝမှာလူရဲတစ်ခုပေါ်လာသည်ထို့ခါမှမမုံနိုင်လက်ကိုမလျှော့ပေးလိုက်သည်အိမ်ဖော်မင်းကလေးသည်ခြံထဲသို့ဆင်းလာသည်ဘာဖြစ်လို့တက်လောက်တောင်ခေါလန့်ကိုနှိမ့်ရတာလဲဒင်းကလူတွေနောက်ောက်ပါလေဘသူမှပြေးမနေပါဘူးမင်းကလေးမျက်နှာကမကြည့်တာလားမမရှိရမဟုတ်လားရှိရကိုမမနဲ့တွေ့ချင်တယ်ခင်သူစာကဘသူကမှတကားဖွင့်မပြရဘူးလေအဲ့ဒီဘသူဆိုတဲ့အထင်းမှာကိုမပါဘူးကို့နာမည်ကမောင်မောင်နိုင်ဒေါခင်သူတစီမှာအရေးကြီးတဲ့အဲ့ဒီရောက်နေတယ်ဒီနေ့တခြားဘသူကမှလက်ခံတွေ့ဆုံနိုင်မိမယ်မဟုတ်ဘူးမောင်မောင်နိုင်ဒီဒေါသဖြစ်လာသည်မနအဟုံးဒီလိုက်နိုင်ကြလာလေဒီဒီမှာမင်းတို့မမကိုပြောလိုက်စမ်းပါမောင်မောင်နိုင်ကမမနဲ့မတွေ့မချင်းမပြန်ဘူးလို့ဒီမှာထိုင်ပြီးစင်တာပြနေမှာပဲလို့မောင်မောင်နိုင်ဒီတကားနေ့တွင်ပင်ထိန်ချလိုက်ဒီရှင်ဟာရှင်စင်တာပြခြင်းပြမပြခြင်းဒီတကားကိုတော့ဖွင့်မပေးနိုင်ဘူးသူနောက်အင်ဖော်မကလေးအတွင်းသူပြောင်းဝင်သွားသည်အမှန်တော့လေမောင်မောင်နိုင်အပြုမှုမှာအတော်တော့မျက်နှာပူစရာကောင်းသည်လန်တာလန်လာတီကကြည်သွားကြသည်ပြုံးသွားကြသည်ရှိသွားကြသည်မမောင်နိုင်ကတော့ဘာကိုမှမှုချင်တော့ပါဘူးပြုံးချင်ပြုံးကြီးကြီးရင်လောင်ချင်လောင်ပြုံးချင်ပြောင်းတခြားသူတွေခင်သူစာကမိမိကိုတခြားသူတွေတကယ်ပဲတခြားသူတွေလားအဲ့ရထဲမှာအခပေါင်းများစွာရွှေလေတွေးကအိပ်ဆက်ပူပါလျက်သူတစိမ့်တွေဖြစ်ရမလားတခြားသူတွေဖြစ်ရမလားမမောင်နိုင်ဒီထယံမထားလိုက်သည်တကားကိုလက်ဖြစ်ဆုပ်လိုက်သည်ယောဒခင်သူစာရုပ်ရှင်မင်းသမီးကြီးရဲ့အကယ်ဒမီမကြီးရဲ့ကျွန်တော်လာပါတယ်ခင်ဗျာတခြားသူမဟုတ်ပါဘူးမောင်မောင်နိုင်လေးမမချစ်လာပါတယ်ဆိုတော့မောင်မောင်နိုင်လေးကုန်းအော်ပြစ်လိုက်ပြီသူဤတမ်းမှာနာကြီးချင်းဒေါသဖြစ်ချင်းပေါင်းဆက်ကအတော်ဝင်ကြေလောင်သွားသည်ခင်သူစာကိုတော့မပြောတတ်အင်းနီးနာချင်းတို့ပင်ကြားကြရသည်တကားပုတ်တွေပွင့်လာသည်လူတို့ခေါင်းပြူကြည့်လာကြသည်ဒီမှာဒခင်သူစာခလေးမုတ်ပေးကြိုက်ပြီးဘာခုမှမုံနာဦးလှုပ်ချင်ရတာလေတွတ်တွတ်ချစ်ကြတယ်ဆိုတာရုပ်ရှင်ရိုက်နေတာမဟုတ်ဘူးပြအင်းရှိစီမှအရေးတစ်ခုထွက်ပေါ်လာသည်ဒီတခါထွက်လာသည်မှာတော့ခင်သူစာကိုတိုင်ဖြစ်သည်ခင်သူစာသည်စိတ်ဆိုးလျက်ရှိသည်ဒေါသဖြစ်လျက်ရှိသည်မျက်ဝန်းမှာမီးထွက်တော့မတက်တက်ပြောင်နေသည်နှကမ်းပါနှလားသည်တင်းကျပ်ပြီးလျက်ရှိသည်မျက်နှာရှိအကျောဆိုင်မှန်သည်မှတင်းမာနေသည်ဆက်ဆက်ခါနေသည်ဟာဟာမနေနိုင်တော့ဘူးမဟုတ်လားတခင်သူစာခုတော့လေကိုတိုင်းတော်ပဲကြက်ချီလာခဲ့ရပြီမဟုတ်လားမောင်နိုင်မင်းဒါဘာလုပ်တာလဲဟင်အတန်ကမာသည်ဘာလို့ရမှာလဲဗျဆွမ်းနှပြနေတာဗောမင်းအပြုမူဟာတိတ်အောက်တန်းကြတယ်အောက်တန်းကြသည်အထက်တန်းကြသည်ကျွန်တော်မသိကျွန်တော်တိတိမာမောင်မောင်နိုင်သည်ဟူသောကျွန်တော်မျိုးအကောင်းစားကလေးသည်တခင်သူစာသည်ဟူသောရုပ်ရှင်မင်းမီကြီးအားချစ်သည်ဆိုသည်ကြောင့်မင်းမှုနေတယ်မုန်းလဲမှုတယ်ယူလဲယူတယ်မမရဲ့ဟုတ်တယ်ကျွန်တော်အချစ်ယူယူနေတယ်ဒခင်သူစာဆိုတဲ့အချစ်ကဝေမာကြီးကကျွန်တော်ကိုပြုစားထားတယ်ကျွန်တော်အသေးတွေဦးတွေနှစ်ထားတယ်တော်တော်မောင်နိုင်ကိုဟာကိုမှုရင်အင်ပြဲအိတ်နေဖို့ကောင်းတယ်မပြတ်နိုင်ဘူးပြမမနဲ့အတူမနေရပဲမပြတ်နိုင်ဘူးမင်းမမရဲ့တိတ်ခါကိုချနေတာလားမမဟာနမင်းနဲ့အလုလုစားရတယ်သူကကျွန်တော်ကတိတ်ခါမချရပါလားဗျမမဘာသာဖန်တီးတဲ့မှုမမကဘာလို့ကျွန်တော်နဲ့ချိန်တာပြီးမှကတိဖြတ်ရတာလေပြောပါပကောကွယ်မမမတခြားအဲ့တွေရှိနေလို့ပါဆိုအင်ကယ်တော့မဟုတ်လားဒါဆိုဘာလို့ကျွန်တော်ကိုမတွေ့နိုင်ရတာလေမမပဲတခါကအင်ကယ်တော့ ਨੇ တွေ့ပြရအောင်မဆိုကျွန်တော်မွေးနေ့အထိတ်မက်နေနဲ့ကျွန်တော်တို့၃ယောက်တောက်ကြတာပေါ့ကျွန်တော်မှပြင်းပါလာတယ်မမရဲ့အဲ့တွေကအင်ကယ်တော့မဟုတ်ဘူးမောင်လိုက်ဒါဖြစ်ဘယ်သူလဲမမရဲ့အခြားသောကျွန်တော်တို့ချစ်သူတယောက်လားမြင်စကားလွန်လာပြီဒီမေမမနောက်ဆုံးပြောမယ်မောင်နိုင်မိမှုနေပြီအိမ်ပြန်ပါအိတ်လိုက်ပါဒါဆိုရင်မင်းကမမခွင့်လို့မယ်နောက်နေ့တွေမှပြန်တွေ့ကြမယ်ဒီလုံးဝမဟုတ်ရင်တော့ရဲကိုတယ်လီဖုန်းဆက်ခေါ်ရလိမ့်မယ်ဒီတော့
ခင်သူစားကိုတင်းမာရွေမိရကောင်းမဲ့မမောင်နိုင်သဘောပေါက်လာသည်သူကမျက်နှာပေါ်မှတင်းမာခြင်းနှင့်စွတ်တရွနိုင်ခြင်းများကိုပေဖြောက်ပစ်လိုက်သည်တောင်းမန်တိုရှိုဟန်အတနာခံဟန်ပြောင်းလိုက်သည်မမရဲ့ကျွန်တော်မမနဲ့ဒီညအတူနေပြစေဘလို့နည်းနဲ့မမဖြစ်နိုင်ဘူးမောင်နိုင်ကျွန်တော်မွေးနေ့ကိုမမဖြတ်စီပစ်လိုက်တာပဲဝင်ထိပါလေဒီတော့လေမမောင်နိုင်၏ရင်ထဲမှာမာနာတရားသည်တက်ကြွလာသည်ခက်ထန်သည့်စိတ်ပြီးဝင်လာသည်တောင်းပြီလေမမကဒလောက်တောင်မှဖြစ်နေတော့ကျွန်တော်မတောင်းဆိုတော့ပါဘူးကျွန်တော်ပြန်ပါမယ်မမောင်နိုင်လေတန်းကလည်းမလာသည်နောက်နေ့များမှပေါ့ကွယ်မမောင်နိုင်ကမြည်ချင်းရည်ချင်းရှိလိုက်သည်နောက်နေ့ဟုတ်လားကျွန်တော်တို့မှာနောက်နေ့ဆိုတာမရှိတော့ဘူးမမရဲ့အနာဂတ်ဆိုတာမရှိတော့ဘူးဒါနောက်ဆုံးပဲနောက်ဆုံးတွေ့ဆုံခြင်းပဲပြောပြီးလင်းပြီးချင်းမှာပြီခြာကနေလဲလိုက်ပြီခင်သူကြောက်ကိုကြောက်ခိုင်းလိုက်ပြီကားအတွင်းဝင်ကားတကားကိုစောင်းပိတ်လိုက်ပြီကားကိုတဟုန်တိုးမောင်းထွက်ခဲ့သည်နာသည်ရင်ထဲမှနာသည်အသေးသေးမှနာသည်နောက်နောက်ထမတေးတော့ဟူသောတန်တိထံပုံမိုခိုင်မာလာသည်တူတော်လေသူသည်ဘလုံးပွဲနောက်ဆုံးပြိုင်ပွဲမှာရှုံးနေကြခဲ့ရသည့်ခန်းစားမှုမျိုးခန်းစားရအောင်မည်အင်းတို့ရောက်ရင်းအိယာထဲတန်းဝင်ကားအပါတရာငိုရှက်ပြစ်လိုက်ရအောင်မည်စိတ်နဲ့ငါနဲ့ညစ်ပါရဲ့ဆိုသလိုပါပဲခင်သူစားကိုယ်တိုင်ဒီလဲစိတ်မှာညင်ညူးနှောက်ကြည့်သွားခဲ့သည်မနှင်လို့လပါဘူးမောင်မပြစ်ချင်ခဲ့ပါဘူးတူတော်လဲအိမ်မှာရောက်နေသည့်ဧည့်သည်နဲ့မမုံနိုင်ကိုစုံပေး၍မဖြစ်ဧည့်သည်ကိုယ်တိုင်ကလည်းမစုံကျင်ဆိုသည်ဒီအတွက်ရှင်နာနာနှစ်ပင်မောင်းနှင်ခဲ့ရခြင်းဖြစ်သည်မတက်တာ၍ခွာခွဲရခြင်းဖြစ်သည်ခွင့်လွတ်ပါလေဦးပေါ်ခင်သူစားသည်အိမ်ထဲသို့ရောက်လာသည်ရေချုပ်ကန်တကားကိုဆွဲခွင့်လိုက်သည်နင်းထွက်လာနိုင်ပါပြီနေသူတို့များကိုအနောက်ရှက်မပေးနိုင်တော့ပါဘူးပြန်ထွက်သွားပါပြီအမှန်မင်းခင်သူစားအိမ်တွင်ရောက်နေသည်ကနေဒေါ်တော်မောင်ငင်ဒေါ်တော်မောင်ငင်သည်ရေချုပ်ကန်နှင့်မှထွက်လာသည်အပြင်သို့ရောက်ရင်းတပင်းတစ်ချက်ရှိုက်လိုက်သည်ခင်သူစားကနင်းကိုအခန်းသို့ခေါ်ဆောင်လာသည်ဆိုဖာများတွင်ပြန်၍ထိုင်မိကြသည်နင်းက secret တလေးကိုမင်းကြီးရှိုက်ပါသည်စစောကစကားကိုစက်ပါဦးမင်းလူကျနာသုံးသိမ့်နော်ဟုတ်တယ်အများကြီးပါလားဘာလုပ်ဖို့လဲကိုเจ้าနဲ့ကိုစုတယ်လို့ပေါ့ဒီငွေအတွက်ညီရဲ့ကုမ္ပဏီမှာရုပ်ရှင်ကားတွေ contract စနစ်နဲ့ခြေလေးထိရိုက်ပေးပါမယ်တခြားကားတွေလက်မခံတော့ဘူးငွေကြေးတဲ့နေ့မှာရုပ်ရှင်ကားအပြီးပိုင်နားလိုက်တော့မယ်လို့စိတ်ကူးထားတယ်ငွေကိုတခါလေးအပြည့်ယူမှာမဟုတ်ပါဘူးအရေးကြသဘောမျိုးပါပထမအရင်မှာတသိန်းတိလို့ခြင်းနေငင်းဒီတွင်းနေတယ်လို့ငင်းတက်သွားသည်ဆော့ဆော့ကမောင်မောင်နိုင်ရောက်မလာမီကခင်သူစာနဲ့ငင်းတို့ငွေကိစ္စစကားပြောနေကြသည်ခင်သူစာသည်မောင်မောင်နိုင်ဤချင်းဆူချက်ကိုလက်ခံပြီးမှဒီနှစ်လက်ငင်းနဲ့လဲချင်းနာသည်ဆိုမိသည့်အဖြစ်ကိုတတိယသည်ထို့ကြောင့်မောင်မောင်နိုင်နှင့်ချင်းဆူထားချက်ကိုပြဖြက်ဖို့စူးစမ်းခဲ့သည်မောင်မောင်နိုင်ရောက်လာချင်းတွင်အိမ်မှာငင်းကရောက်နေနေသည်ငင်းကသူမနဲ့ခင်သူစာတို့အဆက်ဆက်ရှိသည်ကိုမောင်မောင်နိုင်မသိစေချင်။သူမကိုတိုင်ကပင်မောင်မောင်နိုင်ကိုခင်သူစာနဲ့အဆက်ဆက်မပြုရန်တမ်းမြှင့်ခဲ့သည်မဟုတ်လား။ဒါတော့မောင်မောင်နိုင်ဇွတ်တိယအင်တဲဝင်လာမည်ကိုစုကရေချုပ်ကန်အတွင်းဝင်ပုန်းနေခဲ့ရခြင်းဖြစ်သည်။ခင်သူစာနှင့်ငိမ့်တို့ချင်းဆူထားသည့်ကိစ္စကမရေးကြည့်ရင်ခင်သူစာကမိသုံးသိမ့်လိုခြင်းသည်ဟုဆိုသည့်အတွက်ငိမ့်အံ့အားသင့်နေမိသည်။အများတကားလိုပင်ဝေကျစ်ကိစ္စနှင့်ပတ်သက်၍ခင်သူစားကိုငင်းနားမလည်နိုင်အောင်ရှိရသည်ခင်သူစားသည်ငွေကိုဖြစ်တည်နည်းနှင့်အငမ်းမရရှာဖွေလေးရှိသည်သူတိုင်းအောင်မေမေရရ30တိအဖြစ်ကိုမူတခါဘူးမှမတွေ့ခဲ့ရခင်သူစားတတတာပလုံးရှာထားသည့်ငွေတွေဘယောက်ကုန်မှလည်းဒီမှာတွားထားပါလေမစင်စားတတ်အောင်ဖြစ်ရသည်ယခုလေငွေ3သိန်းလိုပြန်ပြီတဲ့မပေး၍မဖြစ်သည်ကိုငင်းသည်ခင်သူစားကချင်းချောက်တောင်းဆိုခြင်းမဟုတ်စေကမူစင်ကြောင့်တောင်းဆိုသည်နှင့်မချာငိမ့်တို့ခင်သူစာတို့မှာအကျွေးတွေရှိနေသည်မဟုတ်လားတနေ့မှာတော့ဒီအကျွေးကိုခင်သူစာလာတောင်းလိုက်မည်ဆိုခြင်းကိုငိမ့်ညွန်လင်းမိသားဖြစ်ပြီကောင်းပါပြီသူစာငိမ့်စဉ်းစားပါမယ်တပတ်တွင်အကြောင်းပြမယ်ဟုတ်ပြီလားအဆုံးတွင်ငိမ့်ကဆူလိုက်သည်မမောင်နိုင်ရောက်လာတဲ့အတွက်ငိမ့်ရဲ့စိတ်မှာအနှောက်ယှက်ဖြစ်မသွားဘူးလားကိစ္စမရှိပါဘူးဒီကလေးချိန်ချိန်အောင်တခုခုတော့လုပ်ရမယ်အကောင်းဆုံးကတော့တယောက်ယောက်နဲ့အမြင့်ဆုံးလက်ထပ်ပေးလိုက်ဖို့ပဲဒါကိုသူစားလေးသဘောတူတယ်ညင်မဖြစ်လို့လဲဆိုတော့စတော့ကတော့စမိတာပဲအခုတော့ကိုတက်ကိုမနိုင်နိုင်အောင်ဖြစ်နေတယ်
စိတ်ငယ်ငါနဲ့လေမိမိပါရဲ့ဆိုတလို့ပါပဲကွယ်ဒီစကားကိုသဘောချသွားတယ်လို့နှစ်ယောက်သားဖြင်းထူရီမောလိုက်ကြသည်တောကကိုမိနိုင်အောင်အလုလုပါဆိုတလို့ပါပဲဇွန်သည်အလုတ်ပြပြစီစီလုံလိုက်ခြင်းအဖြစ်တောကအချို့မိသွားသည်အလုတ်သေးတွင်စိတ်ဝင်စားသသည်ဒီတော့လေစင်စင်းရင်ချင်းတို့ကိုအခိုက်တန့်အဖြစ်မိရောသွားခဲ့သည်ဖီဖီကရုပ်ရှင်ကောင်းမှမကျင်သောအခဲတို့ကိုပြန်ရိုက်သည်စစ်ကူးတင်ပေါ်လာသည့်ကနအချို့ကိုတွတ်ချက်ရိုက်ကူးလာသည်သူဖြစ်ဒီရုပ်ရှင်ကောင်းမှဥတည်အောင်ထွန်းအထူးကြိုးစားထားသည်ဆိုသောစကားသည်ရုပ်ရှင်လောက၌ရေပန်းစားနေသည်ယခုတော့လေဇွန်သည်တက္ကသိုလ်ရိပ်သာလမ်းအိမ်သို့ပြန်ရောက်ခဲ့ရသည်ညလင်တိုက်ခတ်မှလည်းနေရမဖြစ်တော့နေသည်တောင်ကြီးမှပြန်မြောက်သည်ပြန်ရောက်လာသည့်တိုင်လေရင်းခတ်မှပြန်အရရမည်ဖြစ်သည်စင်စစ်အခန်းကိုနှွေမပိုင်အိတ်တီးယားမဂဇင်းပိုင်ရှိ၏အခန်းသာဖြစ်သည်စိတ်ချမ်းသာရသောအကြောင်းတရားရှိသည်၎င်းမှဖိဖိသည်တောင်ကြီးတွင်ဖြစ်ပျက်ခဲ့သောအဖြစ်ပျက်လုံးစုံကိုဒီဖုန်ကချခဲ့ခြင်းဖြစ်သည်ရစ်ပျောက်ထားခဲ့ခြင်းဖြစ်သည်အဖြစ်တင်စကားမပြောနှင့်ရင်းကြောင်းနှင့်ဆလင်းကတခွန်းတစ်ပါးသာမျှပင်စကားဆက်မလာခင်ရင်းဖြစ်သည်ဇွန်တို့ဖီဖီတို့ပွား၌တခါမှမပေါ်ပါဖူးသည့်တမပင်ဖီဖီသည်ရခင်ကလိုရီမမရွရွနှုံးနှုံးနေခဲ့သည်ဒီတော့ဇွန်အနေရတက်တာသည်ဆရာကတော့ထာဝရအမျက်ရနေခဲ့သည်အောက်မြင့်တန်တနေခဲ့သည်နှွေထံသို့၎င်းဆရာထံသို့၎င်းအောက်မြင့်တန်တရသည့်အကြောင်းများကိုစာရေးဖြစ်သည်ဒီရဲ့တွင်မှဇွန်ရောကဟာထလာသည်အလိုမင်းအားနဲ့ပင်မန်းတလို့ရှိလာရခြင်းဖြစ်သည်တခါကလိုပင်ဖြုတ်တော်လာသည်စကြောကလေးတွေလေးကမလှူရှားကြံအောင်ဖြစ်လာသည်ဒီမှာရေဆက်တွေပြည့်ခဲ့သောဆရာဝန်ကိုတတိယသည်ဒေါက်တာဆုထိုက်ကိုဖြစ်သည်သူစင်ကလည်းဒီတော့ပင်ဖြစ်လာခဲ့ရာစစ်တလုံးထုတ်သည့်နှင့်တက်တာတော့ခဲ့သည်ကိုအမှတ်ရသည်သူဖြစ်ဇွန်ဒီဒေါက်တာဆုထိုက်၏တယ်လီဖုန်းကပ်ပြားကလေးကိုရှာသည်တယ်လီဖုန်းဆက်လိုက်သည်တဖမပင်ဖြစ်တော့အပင်ကမင်းကလေးတန်ဒေါက်တာဆုထိုက်နဲ့စကားဖြတ်ကျင်လို့ပါဇွန်ကဆိုသည်တိတ်ဆပြောပါတဖမမာရီကျော်ရီဆူတန်ကိုကြားရသည်ကျမကဒေါက်တာရဲ့လူနာဟောင်းမှာနာမည်ဇွန်ဇွန်ဟုတ်ပါတယ်တဖမအတန်ပြန်ပေါ်လာသည်ကောင်းပါပြီနေ့လဲ12နာရီမှလာခဲ့ပါစကားပြောခွက်ကိုပြန်ချထားလိုက်ပြီဖေဖေရှိရလို့လာသည်ဖေဖေဇွန်နေ့လေကြာရင်မော်တော်ကားခဏတုံးခြင်းနဲ့တုံးလေနေချိန်မှယူချင်တာလေ12နာရီလောက်မှပါပြီဒီပြီနဲ့ညီတို့ကုမ္ပဏီပို့ပြီးရင်ကားတော့မှပဲတမိပြေတော့မှလေဆရာဝန်တယောက်စီကိုပါဖေဖေတမိနေမကောင်းဘူးလားဟုတ်တယ်နေမကောင်းချင်တယ်လို့ဖြစ်နေတယ်ဖေဖေဒီဇွန်မျက်နှာကိုဆူဆိုင်တည်လာသည်ဇွန်လက်ကိုဆွဲယူကစမ်းတက်လိုက်သည်ဖေဖေတိဆရာဝန်နေရှိတယ်ဖိတ်ပို့ပေးရမလားဟင်အင်းသမီးမစစ်ထွက်နေကြဆရာဝန်ရှိပါနဲ့တိတ်နေမကောင်းတာတော့မဟုတ်ပါဘူးဖေဖေအားနေနေရပါအချိန်ကလေးတလုံးလောက်ထုတ်လိုက်ရင်ကောင်းသွားမှာပါဖေဖေကဇွန်နှစ်ဖူးဆက်တော့ကြာနေတော့စပင်းကိုတက်တင်ပေးလိုက်သည်ဖေဖေကသမီးကိုတိတ်ခိုင်းခဲ့မိတယ်ချင်းနေရှင်အော်ဒီရက်တွေထဲမှာကားနေစဉ်ရက်ဆက်ရိုက်ခဲ့မိလို့လေဒီအတွက်သမီးပြန်မတော့တာဖြစ်မှာပါအလုပ်အတွက်ကြောင့်ဒီဟုတ်မှမထင်ပါဘူးဇွန်ရဲ့ပင်ကိုကအားနေနေတာပါဖြစ်မှာပါဖေဖေသူနယ်ဖြင့်12နာရီတွင်ဇွန်နီဒေါက်တာဆုထိုက်၏စိတ်ကန်းသို့ရောက်လာသည်လူလာလက်ခံသောစည်ရီမကအဆုံကိုကျွန်နေသည်ဇွန်ဆိုလာလားဟုတ်ပါတယ်ထင်းမဆရာရှိတယ်မင်းသွားပါသူဖြင့်ဇွန်စစ်ထုတ်ဖြစ်သည်ဇွန်အိမ်သို့ပြန်ရောက်သည့်အခါမှာအိမ်ဖို့မဆော့ကစီးတူပြောလာသည်ဇွန်ကိုလူတယောက်ဖုန်းဆက်တယ်ဘယ်သူလဲရင်မင်းမေတော့မပြောခဲ့ဘူးသူစီကိုပြန်ဆက်ပါတယ်တယ်လီဖုန်းနံပါတ်ပေးခဲ့တယ်မဆောကရိမ့်မဲ့ထားသောဆိုင်ရွက်ကိုပြည်သည်ဘယ်သူပါလဲစွန်ကိုထူးထူးခြားခြားဖုန်းဆက်မိသူမရှိတယ်လီဖုန်းနံပါတ်ကိုလှည့်လိုက်သည်တဖက်မှပြင်းပြစွာကောက်ယူခဲ့ဟန်တူသည်စကားပြောကျင်းတဲ့ line ပေါ်မှအတန်ပေါ်လာသည်ဟယ်လိုခေါ်လိုက်သည်စွန်လားရင်စွန်လားဟုတ်ပါတယ်ဆရာမဟုတ်လားမင်းဒီတဖက်မှအတန်ရှင်ကဆရာကိုတက်လင်ဇွန်ရင်ဆောင်းလိုက်ရတာဆရာဘေကပြောနေတာလဲမမပြေးတဲ့ကအဟောအေးဆရာကနောက်နေပြန်ပါပြီကိုရန်ကုန်ကိုပြောင်းလာပြီဆုံးစစကပဲရောက်တယ်လေရောက်ချင်းဖုန်းဆက်လိုက်တာပဲဇွန်ဝင်တော့ပါလေဆရာတောင်ကြီးမှာဇွန်မရှိတဲ့အခါအောက်ဆီဂျင်မရှိတဲ့လေကိုရှူရတယ်လို့ပဲညီမထိထိုင်မထိဖြစ်ကြံရခဲ့တယ်လေဆရာစကားဥပမာကလည်းအဆန်းသားပါလားအောက်ဆီဂျင်မပါတဲ့လေကိုရှူရတယ်လို့ဟုတ်လား
တောင်ကြီးကလာတယ်ဆိုတော့ဒီတန်ကလည်းခက်မြင့်မြင့်ပေါ့ကွာဒါထက်ဆုံးဟုတ်ကဲ့ဆရာတွေ့ချင်ပါတယ်ဇွန်ကလည်းတွေ့ချင်နေဆရာခုပမာရှိမလဲတင့်ဝရဲ့အိမ်မှာဇွန်လာခဲ့မေကောင်းပြီဒါရင်တော့ဆရာစကားပြောခွက်ကိုပြန်ချထားလိုက်သည်ဖိဖိအားဂတိပေးထားခဲ့သည်ကိုတော့အမှတ်ရမိပါလိမ့်သူတို့ဒီဂတိကိုဇွန်ချုပ်ဖောက်ရတော့မည်မတက်နိုင်တော့ပါဘူးအချစ်မဟုတ်လားအချစ်ကိုအစိတ်နဲ့နှိုင်းပါကအပြင်းထန်ဆုံးအစိတ်ဖြစ်မိပြီမိနစ်နှိုင်းပါကအပူချိန်အများဆုံးဖြစ်ပေလိမ့်မည်မိန်းကလေးဟူသည့်ယောက်ျားကလေးများထက်တတိရှိသည်ဟုဆိုကြသည်ဤဒီမှာအချစ်နှင့်ပတ်သက်၍ဖြစ်ပါလိမ့်မည်ချစ်လာပြီဆိုသောအခါအရာရာကိုရင်ဆိုင်ရသည်ချိုးဖောက်ရသည်ဇွန်ကစိတ်ထဲမှာတောင်းပန်နေမိသည်ဇွန်ကိုခွင့်လွှတ်ပါဖြစ်ဖြစ်ရဲ့ကိုတင့်ဝေးအိမ်သို့ရောက်လာသည်သူတလင်းသည်အထီးထဲပင်ဇွန်ကိုစောက်ကြည့်နေသည်တွေ့မြင်ရသောအခါနှစ်ယောက်သားစကားမပြောဖြစ်ကြတရက်ကိုတရားစူးစူးဆက်ဆက်ကြည့်ကြည့်နေမိကြသည်စာမျက်စွာပင်ဖြစ်သည်ဆရာဇွန်ခေါ်တန်ကလှိုင်လဲနေသည်ဇွန်ကလေးရဲ့ဇွန်ဒီကိုတလင်းရင်ခွင်တဲ့သို့တွန်းဝင်လိုက်သည်တင်းကျပ်စွာဖထားလိုက်သည်ကိုတလင်းကလည်းဇွန်ဤကိုကလေးကိုတင်းတင်းကျပ်ကျပ်ပင်ထွေးပွေထားလိုက်သည်ဇွန်ဒီအလိုလိုနေရင်လှိုင်လေးလာတယ်လို့ရှိကမျက်ရည်ပင်ကျလာသည်တသိမ့်သိမ့်ရှိုက်လိုက်မိသည်ဟဲအယူမာလီဘာလို့ငိုရတာလဲတမျိုးပါပဲဆရာဇွန်စိတ်ထင်းမှာဝမ်းသာတယ်လို့ဝမ်းနေတယ်လို့ကြီးပဲကိုနေ့ပြန်တွေ့ရမယ်ဆိုရင်ဝမ်းသာရမှာပေါ့ကွာတိတ်တိတ်မငုံနဲ့ကိုတလင်းကဇွန်ဤမျက်ရည်စကိုတင်းတရတုတ်ပေးသည်ဆရာဟင်ဇွန်ကိုချစ်တယ်ရေနော်ချစ်တာပေါ့ဇွန်ကလည်းဆရာကိုချစ်တယ်ကြည်ရောပေါ့နော်ရှင်ဇွန်ကလည်းကိုကိုချစ်တယ်ကိုကလည်းဇွန်ကိုချစ်တယ်အကျွေးမရှိအပေါလိုမရှိကြည်ရောလို့ပြောတာဇွန်ရင်းမြစ်ပြန်ပြီအယူတခေယူဆော့ဆော့ကငိုတယ်ခုတ်ရင်းပြန်ပြီကိုတင်လင်းကဇွန်နှစ်ဖူးကိုဖောက်ဖောက်ညင်ညင်ထူသည်ဟုတ်ပါတယ်ဆရာဇွန်တော့အယူပြီထင်တယ်အချစ်ဆိုတာအယူတစ်မျိုးပါလားကလားခုမှပဲဇွန်သဘောပေါက်မိတော့တယ်ကိုလိုလူတယောက်ကိုချစ်တယ်ဆိုကလေးကဇွန်ယူလို့ပေါ့ကွာဘာဖြစ်လို့လဲဆရာဇွန်တီးတဲ့အတိုင်းပဲလေကိုဟာဇွန်ကကိုတလင်းပစက်ကိုလှမ်းပိတ်လိုက်ပြီချင်းညစီအောင်နေမပြောပေးနေကြအောင်လားဆရာရဲ့ဇွန်ပြောချင်နေပြောဆရာစကားပဲကြားချင်နေတထက်မင်းတို့တောင်းကြည့်ပါပဲနော်ဟုတ်တယ်သူတို့လည်းဇွန်ပြန်တော့ရတာနဲ့ပတ်သက်ပြီးစိတ်မကောင်းကြရှာဘူးပြင်းတင်ရခဲ့တာပေါ့ဒါပေမဲ့သူပြောမှာပါသူကပြောစရာရှာတက်နေပြီပဲကိုတလင်းကစံကိုကလပ်ထိုင်များရှိရာသို့ခေါ်လာသည်မျက်နှာချင်းဆိုင်၍ထိုင်သာသည်တယောက်လက်ကိုတယောက်တင်းကျပ်စွာစက်ကင်ထားကြသည်တယောက်မျက်ဝန်းတွင်သို့တယောက်ဆူဆိုက်ကြည့်နေမိကြသည်ကြောင်မြင့်စွာပင်ဖြစ်သည်မျက်ဝန်းတို့သည်ရှွတ်လက်ဝင်းဆုပ်လာလေသည်စစောကကိုဖုံးဆက်တော့ဇွန်စစ်တိုက်သွားတယ်လို့ပြောတယ်ဇွန်နေမကားဘူးလားအားနေရပါဘာစီပြီးတလေဇွန်အစီလိုပြောတာပဲဆရာဝန်ကတော့သူစင်မှာဗီတာမင် E2 ဆက်ထိပါတယ်တဘာဝအတိုင်းမဟုတ်တဲ့စေတောင့်ရလာတဲ့အင်အားမျိုးကိုအကြီးကျယ်မနာမကျဲမဖြစ်ပေမရယူတင်ဘူးစွန်အာစီဟာစွန့်ရနှလုံးကိုပုံမှန်ထက်နှက်ဆခုံစီလိမ့်မည်နှလုံးဟာသူထန်းဆောင်နေကြတောင်ဝန်ထက်နှက်ဆဝန်ထမ်းရတော့မကောင်းဘူးပေါ့စွန်ကအသားမစားတော့ဗီတာမင်လိုအပ်နေမှာပဲအဲ့အတွက်တတိတရက်တွေထဲကဗီတာမင်များလာကိုဖြစ်စားဖို့လိုလိမ့်မယ်အထူးသဖြင့်ပဲမျိုးမျိုးကိုစားပစ်တဲ့နဲ့တဘာဝကရတဲ့အင်အားကစေးအာနိတင်ကရတဲ့အင်အားထက်လူကိုပိုပြီးအကျိုးပြုစေနိုင်တယ်ဆရာကသာစွန့်ကိုလူကောင်းအောင်မိနေတာတကယ်တမ်းကျတော့စွန့်ကတိတ်ကျမှတာမဟုတ်ဘူးဆရာရဲ့စွန့်ကဘာဖြစ်နေလို့လဲဆရာကိုပြောဖို့တယ်မဟုတ်လားစွန့်ဟာတစ်ချိန်လုံးကအကြီးကျယ်ဒဏ်ရာရခဲ့ဘူးတယ်ဆိုတာလေဘာပဲဖြစ်ဖြစ်ကိုကတော့အဲ့နေရာတွေကိုမသွားစေချင်ဘူးစွန့်ဆရာကမသွားစေချင်ဘူးဆိုတော့မသွားတော့ပါဘူးဂတိပေးတယ်ပေါ့ပြီးပါတယ်ပြောရင်ကပင်ဇွန်ရီလိုက်သည်ဘာကြီးကလဲဇွန်အော်အခုရက်တွေထဲမှာဇွန်ဂတိပေးရတာတွေညာလွန်းလို့ပါဇွန်ကကိုအတိတ်ပဲနှစ်ကိုပြောခဲ့ခြင်းဖြစ်သည်ကိုတလင်းနားလေခြင်းမှနားလေလိမ့်မည်ဆိုသည်ကိုတော့တွေးမိသည်ဒီအများတွင်ဇွန်ဂတိတွေအများကြီးပေးခဲ့ရသည်ဂတိချိုးပေါက်မိသည်ကလည်းအကျဉ်းကျဉ်းစင်ဒီမိမိကိုကိုမိမိနားလည်နေသည်ကုတလင်းနဲ့စခဲ့သောဇလက်မှာစင်စစ်စိတ်ဝမ်းချမ်းမြေ့ဖွယ်ရာနှင့်စခဲ့ရခြင်းမဟုတ်သည်ကိုနားလည်နေသည်နောက်ပိုင်းတွင်အရှုပ်ထွေးအရာအထောင်ပြဿနာအသိအတောင်းနှင့်ကြုံဆုံရအောင်မြေကိုတည်နေသည်
အမှန်တော့တရားခမ်းမှာကိုတလင်းမဟုတ်မိမိကိုယ်တိုင်သာဖြစ်ကြောင်းစွန့်တဘောပေါက်မိတာပဲ။တန်ရုံးစင်တပင်းကိုမျက်ရည်မိုးဖြစ်ပြုတ်ခဲ့ရသည်ဆိုခြင်းကိုလည်းစွန့်မသိမဟုတ်သိသည်။တီလီယနှင့်ဝိပတ်ကျမငင်းလေတလားမပြောတပါ။စားလိုက်တာဆရာရင်စားစရာပါရှိလေ။ကော်ဖီနဲ့ဘစ်ကိုလောက်တော့ရနိုင်မယ်တင်နေ။ကော်ဖီဆိုတာတော့ယူနေတော့ကြွရအလေအုံမယ်။စွန့်ကြွပါမယ်။စွန်ဒီမိဖို့ခန့်တို့လာသည်။ယူနေကိုရေးဖြစ်သည်။ယင်းနေစီမိဖို့ကိုမှွေသည်။ဒီခိုင်နောက်ကျောပတ်စီမှာကိုတလင်းလာရက်သည်။အသာချင်းတီလီယက်ရက်လိုက်သည်။ဆွေကျောပြင်သည်သူ့ရင်ခွင်ထဲမှမြုပ်နေသည်ကုတလင်းကစွန့်ကိုကျောပတ်မှနေ၍တိုင်းဖက်လိုက်သည်သူ၏ထွက်တက်လေးနွေ့နွေ့သည်စွန့်လေကုတ်သားကိုရှက်တိုက်သားသည်စွန့်ကရရန်တလုံးကိုကိုတွန့်လိုက်မိသည်မျက်နှာကမော့ကသမင်လေပြန်ပြန်ကြည့်သည်ရွှန်းစွန့်နေသောကုတလင်းမျက်ဝန်းများကိုတွေ့ရသည်မိမိမျက်ဝန်းတို့သည်လည်းထုနေပြင်ရွှန်းစွန့်နေလိမ့်မည်ထင်သည်မျက်နှာချင်းနှီးဆက်နေသည်နှခင်သားများသည်မသိမှုတစုံတရာဖြင့်တုံရင်မတက်ရှိသည်ဇွင်ရင်သည်ခုန်နေသည်ထူရင်ခုန်တန်းသည်ကျေလောင်နေသည်ဟုထင်သည်ဇွင်လေတိုင်ဖြူဖြူတွင်ညကျိုးနှင့်ရစ်တလူအကျော်စင်ကလေးများရှက်ဖြာနေသည်အကျော်ကလေးများတဆတ်ဆတ်တုံးနေသည်ဇွင်ချစ်တယ်ကုတင်းဤတုံခိုက်တော်တန်ဖြစ်ဆိုသည်ကိုစွနာကတုံညံ့စွာကြားရသည်လင်းကိုလည်းဇွင်ကချစ်ပါတယ်လင်းဟုတ်လားလင်းကိုခေါ်လိုက်သလားဟုတ်တယ်ဖေဖေကိုငင်းကထွန်းလို့ခေါ်တယ်လင်းကိုလည်းစွန်ခေါ်စရာနာမည်စဉ်းစားကြည့်တယ်ကိုကိုလည်းမခေါ်ချင်ဘူးမောင်လည်းမခေါ်ချင်ဘူးဆရာလို့ခေါ်ရတာလေတစိမ့်ဆန်နေတယ်လို့ပဲဒါကြောင့်လင်းကိုတင်းရင်းနေနေခေါ်ချင်တယ်လူတွေဟာတည့်ရင်နေလာရင်အဲ့ဒီလိုနာမည်ကိုအပြားဆက်ခွန်နေကြမဟုတ်လားယင်ကုတလင်းကယူနေသည်စွန်ဒီလို့ခေါ်တာသဘောမကျဘူးလားကျပါတယ်ဒီလိုခေါ်ရလို့စွန်ချင်းနဲ့တည်းဆိုရင်ပြီးတာပါပဲကူကတော့စွန်နဲ့ပတ်သက်လို့ကျင်းနေပြီးတာပါဘာကူလဲရင်စွန်ကိုချိရတာကဘာပေါ်မှာကျင်းနေစရာအကောင်းဆုံးပေါ့စွန်ရဲ့အော်လင်းရဲ့ကုတလင်းကစွန်ကိုပခုံးမှနေ၍စုပ်ကိုင်းကမိဖို့ခန်းမှခေါ်ထုတ်လာခဲ့သည်စွန်တို့နောက်တစ်ချိန်မိဖို့ခန်းတို့ပြန်ရောက်လာချိန်မှာရှင်နီဦးတီဆူယုံမကခိမ့်ပြေပြေနေပြီဒီတော့လေရှီကမောကနဲ့နောက်တူးကြူကြရသည်ဘာပဲပြောပြောအနာခက်ကိုမတွေ့ဘူးပြစ်ဆုပ်ပန်းမှသာပျော်စရာရှာစတဲ့ဆိုရင်းဖြင့်ကုတလင်း၏ရင်ခွန်း၌ဝိပျော်ရခြင်းသည်တာယာကြည်မှုဖွယ်ဖြစ်သည်ကုတလင်း၏ရူရထွေးပိုက်မှုမှနှွေးထွေးရင်ခုန်ရသည်စင်စစ်တာယာကြည်မှုမှုအတွက်အချစ်ဆိုရာကိုလူတို့ရှာဖွေနေကြခြင်းမဟုတ်ပါလားဒေါ်တော်မင်းကြီးသည်ချက်လက်မလိုက်လက်မထိုးလိုက်သည်ဖမငွေတသိန်းတိတိထုတ်ယူနိုင်ရန်ဖြစ်သည်ထို့နောက်ခင်သူစထံဖုန်းဆက်လိုက်သည်သူစလာဒီကနေ့ရချင်းပြည့်တဲ့နေ့လေညရဲ့ဆုံးဖြတ်ချက်ဟုတ်လားဆုံးဖြတ်ချက်ကရှိမှလေကွာသူစရဲ့အပေးယူကိုညင်းတဘောတူပါလေဒါကြောင့်သူစလူကျင်တဲ့လက်ဆောင်ပစ္စည်းနဲ့အတူသူစစီလာခဲ့တော့မလို့ဟုတ်ပြီဆက်ဆက်ဆောင်နေနော်ခင်သူစထံလာရင်ကားပေါ်တွင်ထောတမုံငင်းစဉ်းစားလာသည်စိတ်တွေးတွင်ဟိုဝေးလန်လာတော့အတိတ်ကဖြစ်အများစီအဲ့ဒီတဖွဲပေါ်ပေါက်လာသည်တိတ်ထိတ်ရင်ဖို့ရတော့ညတုံ့နှုတ်ချောက်ချရတော့ညထူးညကိုမမီစိတ်လိုက်မှန်ပါဟုဆိုရတော့လေဒေါ်တော်မင်းကြီးသည်ရှင်းဖြစ်ကိုတုံ့တခရတီကကြပြီဥထုအောင်ကျော်ကိုလက်ထပ်ပြီးကလေးကဖြစ်သည်မတောင့်မတသည်မှန်ပင်မဲ့လေတုံ့တခတီနေမချဥထုအောင်ကျော်ကိုဓာနှစ်ထိုး၍တက်ပြီးမှတကူရဲပင်အလောင်းကိုဖျောက်ပစ်ဖို့ဖြစ်သည်သူစင်လျက်တကယ်လက်တွေ့တင်းမှုတုံ့နှုတ်ချောက်ချရခြင်းများကမခန့်မရနိုင်စရာကောင်းလောက်အောင်နှမှုလာသည်သူဖြစ်ခင်သူစာအားဖုံးဆက်ခွန်လိုက်မိခြင်းဖြစ်သည်သူဖြစ်ပင်ခင်သူစာသည်ဒေါ်တော်မင်းကြီး၏ရာဆွေးမှု၌တဝူလီတော်မျက်မြင်သက်သေဖြစ်ခဲ့သည်ခင်သူစာ၏ကူညီမှုမပါဘဲနှင့်လည်းမိမိပြစ်မှုမှာတူတူသိသိဖြစ်เสียကြောင်းမမြင်ခဲ့ခင်သူစာကိုတစ်ဖက်ကကျေးဇူးတင်သည်တစ်ဖက်ကလည်းကြောက်လန့်နေခဲ့ရသည်မိမိကင်းကျမမှာခင်သူစာ၏စကားတခွန်းပေါ်၌တည်တည်ဖြစ်ကိုတွေးမိလာသည်ခင်သူစာကသာဖော်လိုက်ပါကမိမိဖို့ကန်ဆူမှုမောင်ကြစီရာတိဖြစ်သည်အချိန်မီမှာပင်ခင်သူစာသည်ဒေါ်တော်မင်းငယ်အားချင်းချောင်းဝင်ညင်နိုင်သည်ခင်သူစာကသာအလိုရှိပါကငင်းဤစီစိန်သည်ခင်သူစာ၏စီစိန်ပင်ခင်သူစာသည်နှစ်ပေါင်းမြောင်များစွာငင်းတက်နေခဲ့သည်ရှင်ဖြစ်နှင့်ပတ်သက်၍ရှင်ကုန်နှုတ်ပိတ်နေခဲ့သည်တစွန်းတစားမှမပေါက်ကြခဲ့ချင်းချောင်းဝင်ညင်ခြင်းလည်းမရှိခဲ့သူတိုင်းဒေါ်တော်မင်းငယ်နေနှင့်
ကျောက်ဆပြေခဲ့သည်မဟုတ်ပါ။ယင်းဖြစ်သည့်ချောက်အိမ်မက်နှင့်ကြီးစုနေခဲ့သည်။အိမ်မပြောနိုင်သောယောဂဆွဲကပ်ခဲ့သည်။အစဉ်လိုပင်တုံးလို့ချက်ချာနေခဲ့ရသည်။တခါတည်းယူသက်သွားရတလေတော့မလားထင်သည်သူနေဖြင့်ဒေါက်တာမွန်ငိမ့်သည်အိတ်ဆေးဆွဲသူဖြစ်ခဲ့သည်စိတ်ငြိမ်ဆေးပြင်းပြင်းတွင်တောက်ခဲ့ရသည်ညင်းသာနှလုံးရောဂါရသည်ဆိုပါကစိတ်ငြိမ်ဆေးတပြားသည်ပင်ညင်းအသက်ကိုနှုတ်ယူနိုင်စွဲရှိလောက်အောင်ပြင်းထန်နိုင်သည်တခါတခါကြတော့လေရရှိသားသောစိတ်ငြိမ်ဆိုသည်ကိုပင်မမမောကျင်တော့ပါဘူးညင်းဘဝကလမ်းပြစီတဲ့တယောက်လောက်မှပင်စိတ်ချမ်းမြေ့ဖွယ်ရမကောင်းလေလမ်းပြမှပြန်ကြစီတဲ့တယောက်ကမှညခါစိတ်လွတ်ကူလို့အိပ်ပျော်နိုင်အောင်မည်ညင်းမမှုအစင်လူ၆အိမ်မက်တွေမက်ကတုံလို့ရချင်းဝင်ကဘာ၌ထွက်ပေါက်မရှိကျဉ်ကျပ်ပိတ်ဆို့နေခဲ့သည်နောင်တရရသည်မှလည်းအကျဉ်းသိဆူတောင်းမိပါရဲ့ဘဝမှာဒီအဖြစ်ဆိုးကြည့်တာပေါပေါက်ခဲ့ခြင်းမရှိလျင်ကောင်းနေစွာယခုတော့လေညီငယ်ဘဝကရရဲ့နေနေသောဖို့ခြင်းပေါ်မှာနှစ်စည်းစိမ်ခံစားနေရသည်တို့ရှိသည်စည်းစိမ်နှစ်တော့ကကိုအတူပူးတွဲခံစားနေရပြီတို့ရှိသည်တပြင်းချရာချင်းတမချရာချင်းတို့ဖြင့်ဘဝမှာမွတ်ချက်နေခဲ့ရသည်ယခုတော့ခင်သူစာကတောင်းဆိုလာပြီခင်သူစာကမိရှင်ငင်းကမိစာအကျွေးရှိနေပြီဆိုတော့ဆက်ရတော့မပေါ်တော်ပါသေးသည်ခင်သူစာတောင်းဆိုလာသည်ကငင်းပေးနိုင်သောအတိုင်းအတာထဲမှပင်ဖြစ်သည်ခင်သူစာသည်ထင်သလောက်လောဘမကြီးခဲ့ပြီသူမဘက်ကတဆွမ်းတလောက်လဲပြန်ပေးဦးမည်ဖြစ်သည်ညတပါသည်ကျေးဇူးတင်ပါသည်မခင်သူစာကာဒီခင်သူစာ၏ခြံရှိတွင်ထိုးရက်ခဲ့သည်အင်ဖော်မကလေးကတကားကိုအသင့်ဖွင့်ပေးခဲ့သည်ဒေါက်တာမွန်ငိမ့်အားအေကန်းတွင်နေရာချပေးထားသည်ရေချိုးကန်းစီမှရေကျတန်ကြားရသည်ခင်သူစာ၏တချင်းတန်တပိုင်းတစကိုကြားနေရသည်မမလာပါလိမ့်မယ်ကျမစားစရာတစ်ခုခုလုပ်ပေးပြစီကော်ဖီတောက်မလားအေးတောက်မလားအင်ဖော်မင်းကလေးကမေးသည်အေးပဲလို့ပါလီမွန်ပါလီရမလားရပါတယ်ရှင်အင်ဖော်မင်းကလေးထွက်သွားသည်ဒေါက်တာမွန်ငိမ့်သည်မခမ်းနားလာသောခင်သူစာ၏အခန်းကိုလှည့်ပတ်ကြည့်ရှုမိသည်အမှန်တော့ခင်သူစာအနေနဲ့ဒီလိုအိမ်ကမျိုးဒီလိုအိမ်မျိုးတွင်မနေသင့်နာကြပြီကိုပိုင်အိမ်နှစ်ရာနှင့်ထထိုင်တနန်နေသင့်ပြီခင်သူစာ၏ငွေတွေဘုရားကိုမြင်နေဟူသောအတွေ့နှင့်ဆက်လင်း၍စဉ်းစားလိုက်လျင်ဥစွာပေါ်လာသည်ကအန်ကတွင်းမျက်နှာဖြစ်သည်ခင်သူစာနှင့်ပတ်သက်လာရပြီဆိုကြဲကအန်ကတွင်းအမည်သည်ပူတွေ့ပါဝင်လာရသည်အစပိုင်းကတော့အန်ကတွင်းကိုခင်သူစာ၏မန်နေဂျာဖြစ်နှင့်တည်ကျွမ်းရသည်အနေအီးကစကားနှင့်သောအန်ကတွင်းကိုရွှေရှင်လောကသားများကသိမခင်မြင်ကြသည်သူ၏ပြတ်သားသောဆုံးဖြတ်ချက်များကြောင့်အမုန်းမင်ပွားကြသည်သည်အများနီတူပင်ဒေါက်တာမွန်ငိမ့်ကလည်းအန်ကတွင်းကိုမခင်မြင်ကြည်အန်ကတွင်းသည်ခင်သူစာပေါ်ကြီးစုသည်လွှမ်းမို့သည်လဝတိအုပ်ထားသည်စသဖြင့်အထင်ရှိခဲ့သည်တဖြည်းဖြည်းနှင့်ပင်အန်ကတွန်းသည်စပင်တွေဖြူလာသည်လက်ပြင်ကုန်းလာသည်ခါကိုင်းလာသည်ယခုတော့လေအဖိုးကြီးဖြစ်နေပြီခင်သူစာပေါ်မလွှမ်းမို့နိုင်တော့မကြီးစုနိုင်တော့ထင်သည်ရင်းတို့ဆိုလျင်ခင်သူစာငွေတွေဘယောက်ကုန်သမီးခင်သူစာသည်အတုံးဖြုံးကြည့်သူမဟုတ်ဖဲဝိုက်မှာငွေလေး90ရှုံးသည်ဆိုလျင်ပင်မျက်စိမျက်နှာပြက်လာသည့်အထိနှမျောတက်သူဖြစ်သည်ခင်သူစာသည်ထမင်းရင်ရှားလျက်ရေချိုးကဲမှထွက်လာသည်ရုပ်ရှင်ပိတ်ကားပေါ်မှနေကာယောက်ျားတကာကိုဖမ်းဆခဲ့သောခင်သူစာယောက်ျားပြုတ်တွေရဲ့နေ့လယ်အိမ်မက်ကြီးကိုကြီးစွနိုင်စွမ်းသောခင်သူစာယင်းခင်သူစာကိုယခုလိုအခြေသားမရှိပကတိမြင်လိုက်ရတော့လေဇီယာ၏အတွင်ကိုမစင်ကျင်မဲမနေနိုင်ခင်သူစာသည်ကြိုက်ရိုက်တန်းနေပြီဦးစားနေပြီငယ်ရောက်နေတာကြားပြီလားခင်သူစာကနှုတ်ဆက်သည်အခုပဲသူစာခဏလေးနော်ကိုအဝတ်လေးလာအောင်မေဒေါ်တော်မင်းကခေါင်းငိမ့်ပြလိုက်သည်ခင်သူစာအိတ်ခမ်းသို့ဝင်သည်ဒေါ်တော်မင်းသည်စိတ်ပြက်လက်ပြောက်ဆူသည်လို့ဆောက်တုပ်ကိုဆွဲယူလိုက်သည်ဆောက်ကိုစိတ်မပါဘဲလှမ်းလို့လိုက်သည်ထိုအခါဆောက်ရမြအချာမှဓပုံတပုံရှော့ချသွားသည်ဒေါ်တော်မင်းကောက်ယူလိုက်သည်အမတ်မတင်ဆူသည်လို့ဓပုံကိုကြည့်သည်လူရဲ့တယောက်ဤတပုံအသက်20ဝန်းကျင်လောက်ရှိပြီဟုခံမဲရသည်ယုတ်တည့်ကြည့်ရင်ရွှေရှင်မင်းသားလီလာထင်ရသည်ချုံမော့လှပလွန်းလှသည်အတိအချာကြည့်တော့ခါရွှေရှင်မင်းသားတယောက်လိုချုံမော့ခြင်းမဟုတ်ဘဲတမန်ရဲ့သားတယောက်နေနှင့်ချုံမော့ခြင်းဖြစ်ကြောင်းတွေ့ရသည်နှစ်ဖူးကျဲကျဲနှာတန်ပေါ်ပေါ်နှက်ခမ်းပြပြနှင့်မျက်ဝန်းများသည်တောက်ပကြည့်လင်နေသည်မေယုမှာလီးတောက်ပုံဖြစ်သည်ယောက်ျားပီတာကအပြုံးသည်
ဲလိုပဲကောင်းအောင်ချုံမြနေသည်ခင်သူစာဤပြိတ္တပေးပေးလားသူမဟုတ်ခင်သူစာဤချစ်သူပေးပေးလားမပြောတဲ့ခင်သူစာထတော်အသက်များစွာငယ်ပေးလိမ့်မည်မောင်မောင်နိုင်လို့လူတစ်ယောက်ပင်ခင်သူစာဤချစ်သူဖြစ်လာနိုင်ရင်ဒီလိုလူမျိုးတည်းလည်းမဖြစ်ဘဲမနေနိုင်ခင်သူစာသည်ကိုမင်းသူများကိုညှင်းလေးရှိတော်လေငယ်ရွယ်သူများကိုမူသဘောကျတတ်ပေသည်နောက်ဘက်မှခြေတန်တက်တက်ကြားရသည်ဒေါ်တမွန်ငိမ့်သည်ဓက်ပုံကိုဆက်ရွက်ကြမှညှက်ထားလိုက်သည်စာအုပ်ကိုပြန်ပိတ်သည်နေရာတကျပြန်ထားလိုက်သည်ခင်သူစာသည်အခန်းဝမှပေါ်လာသည်စပင်ကိုရိုးရိုးတပတ်ရှူထုံထားသည်ပလတ်အင်ဂျီဝတ်ထားသည်ညင်ရေခဏဒီမလာကြည့်စမ်းခင်သူစာကခုတ်သဖြင့်ဒေါ်တော်မွန်ငိမ့်သည်ပြတင်းပေါက်သို့လာခဲ့သည်ခင်သူစာကပြတင်းပေါက်မှတဆင့်ပြသည်တစ်ခွပင်တစ်ပင်ဖြစ်သည်ပြင်ကိုတစ်ခွလေးကိုဝေထတာမလှဘူးလားလှပါရင်တထက်မင်းတွက်ကို့မှာလက်ဆောင်ပါလာတယ်ဒေါက်တာမွန်ငင်းကစပွဲသူပြန်လာသည်စပွဲပေါ်မှာလက်ပွေအိတ်ကိုကောက်ယူကာအတွင်းမှချက်လက်မှတ်ကိုထုတ်ယူသည်ခင်သူစတန်ကမ်းပစ်သည်တသိန်းတိတိပဲသူစာမင်းလိုရှိတဲ့အချိန်မှာထုတ်ယူဖို့ပဲကျေးဇူးပါပဲညင်ရင်ခင်သူစာသည်ချက်လက်မှတ်ကိုလုံးဝမကြည့်ပဲလက်ခံယူသည်ထို့နောက်အနည်းရှိစပွဲအန်စဲတဲ့သူထိတ်လိုက်သည်အင်ဖော်မင်းကလေးကပါဠိဖြိုရေးပကံလာချပေးသည်တောက်လိုက်ပါအောင်ညင်ဆိုကခင်သူစာသည်ဒေါ်တမွန်ငိမ့်အပါတွင်ဝင်ထိုင်လိုက်သည်ဒေါ်တမွန်ငိမ့်ကပါဠိကိုတချိုင်တောက်လိုက်ချိန်မှာခင်သူစာက secret ကိုထုတ်ယူကာနှစ်လိပ်ပူးမိမိသည်တလိပ်ကိုယူထားကာစံတလိပ်ကိုဒေါ်တမွန်ငိမ့်ထံကမ်းပစ်လိုက်သည်ခင်သူစာ၏ secret တောက်ဟန်းမှာရုပ်ရှင်ထဲမှာလိုပင်အပြင်တွင်လည်းလှပပေးသည်ဒေါ်တမွန်ငိမ့်သည်ခင်သူစာကိုငြိမ့်ကြည့်နေသည်သူစာဒေါ်တမွန်ငိမ့်ခေါ်သည်ခင်သူစာကဒေါ်တော်မွန်ငိမ့်မျက်နှာကိုဖြတ်ခနင်းကြည့်သည်မင်းအင်တောင်ပြုတ်ဖို့စိတ်ကူးသေးသလားယင်ဒေါ်တော်မွန်ငိမ့်အမိကိုခင်သူစာဥစွာကောင်းခါ၍အဖြစ်ပေးသည်မစင်စားတော့ပါဘူးကွယ်ခုတတလုံးအထီးကျန်နေလာခဲ့တာပဲမင်းကိုစွစောကငိမ့်ဆောင်ကြည့်နေတယ်မင်းဟာရွှေရှင်ကအနားယူဖို့ကောင်းနေပြီအခုချိန်မှအနားယူလိုက်မယ်ဆိုရင်အနိုင်နဲ့ပိုင်းလိုက်တယ်လို့ဖြစ်နေမှာပဲဒီနောက်မှာဆိုရင်တော့အရှုံးနဲ့ပိုင်းလိုက်တယ်လို့ဖြစ်နေလိမ့်မယ်မင်းနားယူမယ်ဆိုရင်ယူပါငိမ့်အတွက်အလလုပေးစရာမလိုတော့ပါဘူးစင်တာရှိတယ်ဆိုရင်ပေါ့လေမင်းတောင်းတဲ့ငွေကိုငိမ့်အရစ်ချပေးတော့မှာပါကျေးဇူးတင်ပါတယ်ငိမ့်ရိုက်လက်စကားတွေကအနည်းဆုံးနှစ်နှစ်လောက်ကြာမှဖြတ်လို့ရမှာဆိုတော့ဒါတွေပြီးရင်ကိုနားတော့မှာပါရုပ်ရှင်မှအမိခန်းတို့အတော်ခန်းတို့ထိပြုတ်ဆောင်မနေချင်ပါဘူးဘုမလင်းလေးပြောရရင်တော့ကိုရုပ်ရှင်နေတဲ့ဝင်လာတာငွေရှာဖို့ပါပဲအနုပညာဆိုတာကိုနောက်ပိုင်းမှသဘောပေါက်လာတာအစကတော့ဘာရင်မဟုတ်ပါဘူးငွေတွေအများကြီးရခဲ့တာပဲငွေတွေရခဲ့ပြီမင်းကိုယ်တိုင်ခံစားဖို့မဟုတ်ပါဘူးကွင်မင်းရဲ့စကားကတိတ်ဆန်တာပဲမင်းရဲ့လူစားကိုမင်းကိုယ်တိုင်မခံစားပဲဘသူကခံစားမှာလဲကွကိုเจ้าနဲ့ကိုစူးစလို့ပါပဲတငယ်ချင်းရင်ဒီမှာသူစားမင်းနဲ့ကြီးဟာအနီးကပ်ဆုံးအခင်မင်းဆုံးတငယ်ချင်းတွေပါအခက်ခဲရှိရင်လည်းကိုကြီးဖြည့်ရှင်းကြစတဲ့မော်မင်းရဲ့အခက်ခဲဟာဘာလေးဆိုတာရင်းကိုပြောပြပါလားဒေါ်တော်မွန်ကြီးစကားကိုခင်သူစာကပြုံးရီကောင်းခါပြလိုက်သည်တိဖို့စောပါသေးတယ်ညင်အချိန်တန်လာရင်တော့ညင်းတင်မကပါဘူးတနိုင်ငံလုံးကတိလာကြရမှာပါညင်းတို့ကြမှာလှုပ်ဝဲမှုဆိုတာရှိသေးတယ်နော်ဒေါ်တော်မွန်ကြီးကဝမ်ပန်တနေပြုတ်လိုက်သည်ခင်သူစာကစကားစဖြတ်လူဟန်တူသည်ဒေါ်တော်မွန်ကြီးစကနာထူတီကိုရှောင်ဖဲ့လူဟန်တူသည်ငိကိုိမ်မမနဲ့စာစားပါလားတော်ပါပြီသူစာငိခုပဲပြန်တော့မှာပါသူနှစ်ပင်ဒေါ်တော်မွန်ငိသည်ခင်သူစာရဲ့အိမ်မှပြန်ခဲ့သည်စိတ်ထဲမှာတော့မကြည်မနဲ့မတင်မကြနှစ်ပင်ခင်သူစာတွင်ငရေသောချစ်သူရှိရမည်ထို့သူသည်အသက်အတက်ငယ်နေ၍ဖွင့်ဟပြောရင်စိုးရင်နေခြင်းမဖြစ်ရမည်ထင်သည်ခင်သူစာတွင်စီမံကိန်းများရှိရမည်စီမံကိန်းမှာထုံငယ်ရသောချစ်သူနှင့်အတူတကွနေထိုင်နိုင်ရေးပင်ဖြစ်ရခြင်းမည်ထို့ကြောင့်သာလျှင်ငွေတွေကျပ်၍စုနေခြင်းဖြစ်ရမည်ဒေါ်တော်မွန်ငိမ့်သည်မိမိကိုယ်ပိုင်ကလှုပ်ဝက်တတ်တော်လေသူတစ်ပါးလှုပ်ဝက်ချက်ကိုမူဖော်ထုတ်လိုသူဖြစ်သည်ခင်သူစားလှုပ်ဝက်ချက်ကိုသိချင်နေသည်နောက်တစ်ချောင်းကလည်းဒီမြများပြတော်ငွေကိုရလာခြင်းနှင့်ဆက်လင်း၍ခင်သူစားချစ်သူကမစိတ်ငုံဘူးဟုမပြောနိုင်အကယ်၍ခင်သူစားကသာခွင့်ပြောလိုက်ပါကဒီကဘာပေါ်၌ဒေါ်တော်မွန်ငိမ့်ကြောက်ရမည်သူတူတူလာမည်ဖြစ်ခြင်းပင်ဖြစ်နိုင်သည်ထို့ကြောင့်ပင်သူ၏ကုမ္ပဏီမှစည်ရေးဖြစ်သူ
မောင်တိမ်ဝင်းကိုခေါ်ယူလိုက်သည်မောင်တိမ်ဝင်းမင်းမမအတွက်အလုပ်တစ်ခုလုပ်ပေးမလားဟုမေးသည်ဘာလို့လဲမမမင်းလုပ်နေကြအလုပ်တော့ဟုတ်မယ်မထင်ဘူးဒုတိယကိုနောက်ရောက်ခံပေးရမယ့်အလုပ်ပဲကွာရပါတယ်မမရဲ့ကျွန်တော်ကြိုးစားကြည့်ပါမယ်ဆိုပါဦးဘသူ့ကိုနောက်ရောက်ခံရမှာလဲတခြားသူမဟုတ်ဘူးခင်သူစာမခင်သူစာကိုဟုတ်လားဟုတ်တယ်သူသွားတာလာတာကိုအရေးကဲစောင့်ကြည့်ပေးဖို့ပဲကြည့်ပေးမယ်လေကျွန်တော်မော်တော်ကားတုံးခွင့်ရမလားမမကားနဲ့ဆိုရင်သူ့နောက်ကလိုက်နေရဆိုတာခင်သူစာရင်းမိတော့မှာပေါ့ကွာအငှားကားကိုပဲတုံးပေါ့ကုံကြစိတ်တင်လိုက်ပေါ့ကောင်းပါပြီမမကျွန်တော်နဲ့မခင်သူစာကရင်းနှီးနေတော့ရုပ်ဖြည့်ရမှာပဲဒီတို့ဖြစ်ဒေါက်တာမွန်ကြီးဒီမိမိနဲ့မဆက်ဆိုင်လားဟုထင်ရတော့ဒီစားတခုကိုခြေရောက်ောက်ရင်အစပြုမိသည်အစပြုမိသည်နဲ့တစ်ဆက်တည်းမှာလေရင်းအပြုတ်မှုများမှာတင့်မတင့်ပါရဲ့လားစဉ်းစားမိသည်ခင်သူစားတာဒေါက်တာမွန်ကြီးကသူ့မအားနောက်ရောက်ခံလိုက်လျက်ရှီချောင်းတီးရလေးလျင်မိတီးနီးနဲ့မှခွင့်လွှတ်လိုက်ရင်မထင်သူ့ဝိမဲ့မတက်တာတော့ပါဘူးစာမီမှာတော့ဆက်ရချီတော့မိပင်ညနေပိုင်းကျတော့တယ်လီဖုန်းအဆက်အသွယ်ကိုရသည်မမလားဟုတ်တယ်မောင်တင်ဝင်းလားဟုတ်တယ်မမထူးကြတာတွေ့ရလို့လားတွေ့ရတယ်မမကျွန်တော်အခုစကားပြောနေတာတမိုင်းကပါဆိုပါဦးမင်းဘာတွေတွေ့ရလို့လဲမခင်သူစားကိုကျွန်တော်ရုပ်ဖြတ်ပြီးစောက်ကျင်နေတဲ့လေမခင်သူစားဟာပထမဘဏ်ကနေငွေတွေထုတ်တယ်ငွေကအတော်များပုံရတယ်လက်ဆွဲအကူပြစ်ဖောင်းနေတာပဲနောက်တော့ကားတစ်စီးနဲ့ထွက်သွားတယ်ကျွန်တော်လေသူ့နောက်ကအငှားကားတစ်စီးနဲ့လိုက်ခဲ့တယ်။မခင်သူစားရဲ့ကားဟာတမိုင်းကျိုက်ကလာဘက်ကိုမောင်းချသွားတယ်။အတွင်းပိုင်းကိုအတော်ဝင်ရတယ်။လူသူတော်ပြက်လက်တဲ့အရက်ကချန်ကျဲကြီးတစ်ခုရောက်လာတယ်။ချန်ကချန်စီယိုးတွေမြင်မာပြီးချန်နေမှာလေတီးပင်စားပင်တွေနဲ့အုံဆိုင်ဆိုင်ဖြစ်နေတယ်။ချန်နေမှာအင်ဝူကြီးတစ်လုံးရှိတယ်မမ။မခင်သူစားချန်နေဝင်သွားတော့အတော်အိုစာနေတဲ့အဖိုးကြီးတယောက်နဲ့သူနာပြုတ်စီယာမဆန်းဆန်းမိမတယောက်တို့ကထွက်ကြတာ။မကြခင်မှာပဲလူရဲ့တယောက်တည်းတွေ့ရတယ်။ဟုတ်လား။ဒေါ်တမွန်ကြီးဝန်တာသွားသည်စိတ်ဝင်စားသွားသည်။မိမိအတွေ့အထင်မှန်လေပြီဟုအောက်မိသည်။လူရဲ့ပုံမှန်တန်တန်ကဘလို့ရှိတယ်လဲမောင်တင်ဝင်။ရုပ်ကတော့အဖြောင်စားပဲမမအသက်20ကျော်ကလေးပဲရှိသေးတယ်။မခင်သူစာနဲ့ဖလဲတကင်းနှုတ်ဆက်နေတာတွေ့ရတယ်။ဟုတ်ပါပြီဟုတ်ပါပြီမင်းတည်ရတာဒါကုံပဲလားကျွန်တော်ချင်းနီးချင်းတွေကိုစုံစမ်းကြည့်ပါသေးတယ်ဘာပြောကြသလဲသူတို့ ਨੇ ပတ်သက်လို့ကတော့အလုံးဖို့လှုပ်ဝက်စမ်းကြယ်တွေကြီးပဲတဲ့မခင်သူစားကတီချန်ကိုဝဲခဲ့တာတစ်ချာသေးပုံမရသေးတော့သူတို့လည်းတိတ်မတိကြဘူးပေါ့ဒါပေမဲ့ရွှေရှင်မင်းကြီးမခင်သူစားကိုတော့တိတ်နေကြတယ်မခင်သူစားလာရင်ဘလောက်ပဲလှုပ်ဝက်ထထတိကြတာပဲအလုံးဖို့သူကစံကြယ်တွေကြည့်ပေးဆိုတာတွေကဘာတွေလဲရင်သူတို့ဟာချင်းနီးနာချင်းတွေနဲ့ရုံးတော့ဖို့မကြိုးစားကြဘူးဘယ်သူနဲ့မှအတိမဖွဲ့ကြဘူးသူတို့ဘာသာတီးကြနေကြတဲ့ဒီလောက်ခေါင်းနဲ့နေရာမှာဒီလိုလာနေကြတော့စံကြယ်တာပေါ့မမဟုတ်ပြီမောင်တင်ဝင်းမင်းနေရာကိုတိတိကျကျတိခဲ့ရရဲ့လားတိခဲ့ရပါတယ်မမကျွန်တော်ဆက်ပြီးစုံစမ်းရအောင်ပါလားညီပါစီတော့ကွယ်တခုပဲရှိတယ်ဒီနေ့ပိုင်းကျရင်မမကိုလာခါပါမမနဲ့မင်းအဲ့ဒီကိုတွားကြရအောင်ပါကောင်းပါပြီမမအေးဒါပဲတဖက်မှာစကားပြုတ်ခွက်ချသွားသည်ဒေါ်တမွန်ကြီးမမူစကားပြုတ်ခွက်ကိုကင်ထားမိစေဒီခိုက်အေခန်တို့ဦးတင်အောင်ထွန်းဝင်လာသည်ဟင်စကားပြုတ်နေတော့လားဒီခါမှတတိယကစကားပြုတ်ခွက်ကိုပြန်ချထားလိုက်သည်ပြောပြီးပါပြီထွန်းဦးတင်အောင်ထွန်းတန်းရှောက်လာခဲ့သည်ကိုယ်တို့ရပိုင်းတွင်တနေ့ကိုတွားကြရလိမ့်မယ်ညနောက်ကားအတွက်ဖလင်ရလာခဲ့ပြီရှူခွင့်နေကြူကြည့်ရမယ်အစီစဉ်လုပ်ပြီးနောက်တစ်ခေါက်မှအဖွင့်နေကြကြရမှာပဲဇွန်လိုက်နိုင်မလားဇွန်ကတော့လိုက်နိုင်မိမယ်မထင်ဘူးမကြခင်ကမှတောင်ကြီးကပြန်လာတာမဟုတ်လားကိုတို့နဲ့အတူဇွန်မိုးတော့ပါလိမ့်မယ်ဇွန်မိုးရွှေရှင်မင်းသားလေးတက်လောကပဲညနေမိတ်ဆက်ပြီးသေးတာပဲကိုတို့ရဲ့ကမှသူ့ကိုဒုတိယမင်းသားနေရာကရထားတယ်ရုပ်ရှင်ရိုက်တဲ့နေရာမှာလေသူ့ကိုရှူတင်မန်နေဂျာဖြစ်ထားမလားလို့ကောက်ပါတယ်ထွန်းဘီတို့လောက်တွားဖြစ်မယ်ထင်တယ်လေလက်မှတ်အစဉ်ပြေရင်ဒီစနီမှာတွားဖြစ်ကြမယ်ညီဘက်ကတော့အားလုံးအစဉ်တင်ပါပဲအမမင်းဒေါ်တော်မွန်ကြီးတို့တန်တွဲငပလီတို့ရုပ်ရှင်ရှူခင်းကြည့်တွားကြဖို့စီစဉ်နေခဲ့ဒီမှာကြပြီအစဉ်မပြေသေး၍ရွှေ့ခဲ့ရသည်ရ
ယခုတော့အဆင်ပြေပြီပေါ့ဒေါက်တာမွန်ငင်းကိုရိုင်းပင်ငပလီတို့တွားရောက်လို့လျက်ရှိသည်ဦးတင်အောင်ထွန်းနဲ့လက်ထပ်ပြီးကလေးကအေးလူလူအနားမယူရသည်ဒီတစ်ခါခရီးမှာစင်စစ်ပြားရည်ဆန်းခရီးဖြစ်သည်ဆိုသည်ကလည်းမှန်သည်ပင်ငင်းရင်ရင်ထဲမှာခင်သူစားနှင့်ပတ်သက်၍မတင်မကျကိစ္စမျိုးသာမရှိပါကခရီးမှာပျော်ရွှင်စရာကောင်းမြင်အမှန်ယခုတော့လေဝမ်းသာတင်းတလောက်မတာနိုင်ပဲရှိနေသည်ဤဒီကိုဦးတင်အောင်ထွန်းကရိမ့်မိပုံပေါ်သည်ငိမ့်ဘာဖြစ်နေသလဲငိမ့်လာဘာမှမဖြစ်ပါဘူးဘာဖြစ်နေလဲထင်လို့လဲတမျိုးပဲငင်းကိုကြည့်ရတာငုံငုံငိုင်ကြီးဒီမှာဒေါက်တာမွန်ငိမ့်ဒီခင်သူစာနဲ့ပတ်သက်၍ဖွင့်ပြောရန်ကြံကထွင်ရင်ဒီကနေ့ညီတော်အမတစ်ခုကိုကျွလို့မိပြီထင်တာပဲဆိုပြီးမှမပြောတော့ပါဘူးဟုအဆုံးဖြတ်မိပြန်သည်ဘာမှလည်းငင်းရဲ့အော်ဖေးဝိုင်းပါပါငင်းပစ်တဲ့ဖေးတွေစင်တဲ့ဖေးတွေဟာအမတွေကြီးပဲအဲ့ဒါကြောင့်ပါစကားကိုလွှဲပြောင်းပြစ်လိုက်သည်ဖေးဝိုင်းကအမားလောက်ကိုမားတယ်လို့ဆွေးမနေစမ်းမနဲ့ကွယ်လောကမှာနှံသားရစီအမားတွေတပုံတပင်ကြီးပါပြောပြီးလျင်ဥတည်အောင်ထွန်းကတစ်ဖက်သို့လှည့်ထွက်သွားသည်တနေ့လုံးငြင်းစိတ်မှာမငြင်းခင်သူစာနှင့်ပတ်သက်သောအဆွဲလန်းသည်ကြီးဆိုးနှောက်ယှက်နေသည်ညနေပိုင်းရောက်တော့မောင်တင်ဝင်းရောက်လာသည်ဥတည်အောင်ထွန်းတို့ဇနုကိုထုံးစံတိုင်းဝိုင်းသူသွားမည်ဟုဆိုကအိမ်မှထွက်ခဲ့သည်ခါတိုင်းကလည်းတွားနေကြမှုသူတို့ဖို့မှမဆန်ဒေါ်တမွန်ငိမ့်နေနေကမူစွန့်စားမှုခရီးတစ်ခုကိုအစာပြေရသည်တို့ရင်ခုန်နေသည်ကားကိုမောင်တင်ဝင်းကမောင်းသည်တမိုင်းတို့ရောက်သည်စိတ်ကလာတို့ရောက်သည်ကတရာလမ်းမှဖဲခြင်းကညီနီလန်းကလေးတိုက်လာခဲ့သည်လမ်းမှခြံဝဲထုပြောလာသည်စန်းတန်းခတ်တီဟုလာသည်အစာတွင်စည်ရဲသားရက်ကွက်ကိုကြွရသည်ကလေးငယ်များသည်ဒေါ်တမွန်ငိမ့်တို့မတော်ကားနောက်မှပြေးလွှားလိုက်ပါကဆွညံစွာအော်ဟစ်ကြသည်ဒီမှာစာ၍လူနေအိမ်ချေကျေးလာသည်ခြံကျဲများစိတ်ခင်းများကိုသာတွေ့ရသည်မဟာယံကိုဤတွဆန်သောအရက်ဒေတာတကူလက်မှာပုံ၍ကျန်တက်လာသည်လူသူပြက်လက်စပြူလာသည်ဆက်သွားလူဖြစ်သေးလားမောင်တေဝင်ဖြစ်ပါရဲ့မမဒေါ်တမွန်ငိမ့်သည်ခေါင်းမှစကက်စီးထားသည်နေဝင်လူပြီးဖြစ်လင်ကစားနေကမြင့်မှန်ကိုတက်ထားသည်လန်ဒီခြံဝတောခြံဝတွင်အဆုံးသက်နေကြောင်းတွေ့ရသည်ရှေ့တွင်ဆက်ရံမရှိတော့ဒီချက်မဲမမမောင်တင်ဝင်းကညွှန်ပြသည်ခြံမတီးပင်စားပင်တို့ဖြင့်မျိုးမောင်မိတ်ပိတ်နေသည်ခြံစည်းအဝါပင်များသည်လက်ခုပ်တစ်ဖောင်မကမြင်မာသည်ထူထဲကျက်သိမ့်နေသည်အတွင်းသို့မြင်ရန်မလွယ်လားခြံတွင်တီးစားပင်တို့အကြမ်းမှထွက်ထွက်နေသောအိမ်ခါမိုးကိုမြင်ရသည်အိမ်မှာနှစ်ထပ်အိမ်ပုံစံရိုးသည်စိမ်တောင်တွေအချွန်တက်တွေနှင့်ဖြစ်သည်ကားသည်ခြံဝတွင်ရက်သည်ကြီးမားသောတကားများရှိလင်ကစားပိတ်မထားပြီတကားဝတွင်တတိခွေးဆိုသည်ဆိုသောစာတန်းချိတ်ဆွဲထားသည်အတွင်သို့လှမ်းကြည့်သောအခါ Familiar Courtesy စဝင်အောက်တွင်ရထားသည်ကိုတွေ့ရသည်ဒေါ်တမွန်ငိမ့်အာယုံသည်နှိုးကျလာသည်ဖျက်လက်လာသည်ခင်သူစားသည်အဘယ်ကြောင့်ဒီလိုနေရာမျိုးသို့လာခဲ့ပါလဲဒီမှာစိတ်ပါဝင်စားစရာဘာများရှိနေပါလဲမောင်တင်ဝင်းကကားကိုခြံဝ၌ရပ်မည်ပြုသည်အထက်ထိမောင်းဝင်လိုက်ပါလားမောင်တင်ဝင်းဒေါ်တမွန်ငိမ့်တတိပေးသည်ကားသည်ခြံတွင်းသို့ဝင်လာခဲ့သည်ဒေါ်တမွန်ငိမ့်တို့အားတူစုလာသည်မှာခင်သူစားမဟုတ်ပေဒီမှာသောအေဇရှင်ခွေးနှစ်ကောင်သာဖြစ်သည်ဒေါ်တမွန်ငိမ့်တို့ကခြံဝိုင်းတွင်းဝင်လာသည်နှင့်တပြိုင်နက်ပြေးထွက်လာပြီးကဘာပြက်သလိုဆူညံစွာဟောင်းနေတော့သည်ကားဘေးဝယ်ရာမှပန်တက်လာကကားထဲသို့မှန်ကိုခွဲကဝင်လာလေတော့မလားထင်အောင်အောင်ပတရက်ကတက်ခဲတော့မြေပုံပေါ်သည်ကားတွင်မှပင်ဖြစ်လင်ကစားဒေါ်တမွန်ငိမ့်မှာခွေးတို့၏ချင်းချောက်မှုဖြင့်တုံလုံးနေလေတော့သည်အကယ်၍ကားမပါပဲလူလူတက်တက်သာဆိုပါကခွေးတို့၏အဆွေပြား၌အသက်ပါသွားစရာအကြောင်းရှိသည်ကားသည်စဝင်အောင်ရှိ Familiar ကားနောက်မှထိုးဆိုင်မိသည်ရင်ခိုင်လှပစွာဖြုတ်ပြင်ထားသောမျက်ခင်းပြင်ကိုဖျက်ကားလူတယောက်ကားစီတို့လာနေသည်ကိုတွေ့ရသည်ထိုသူကအန်ကတော့ရခနဲ့ကုံမဲတိတ်ဆန်အန်ကတွန်းကအမိပေးလိုက်သည်ဆိုရင်ပင်ခွေးနှစ်ကောင်သည်ငင်းတက်သွားကြသည်ကစားစရာရုပ်ကလေးများလိုဖြစ်သွားသည်အန်ကတွန်း၏ပုံတံတန်ကလည်းစစ်တက်ကြီးတက်ကိုစစ်မိတ်ပေးလိုက်သည်နေပင်အတန်ကဟိမ့်၍ထွက်လာသည်တကြတကြနောက်ခွေးကိုတကြခွေးများကိုမောင်းထုတ်ပြီးနောက်ကားနီတို့အန်ကယ်တွန်းရောက်လာသည်ဘာကိစ္စနဲ့လာကြသလဲ
အင်္ဂါတွင်းမြနာမှာတင်းမာနေသည်ခတ်ထန်နေသည်စိတ်ဆိုးမှန်ဆိုးဟန်ရှိဟန်ပေါ်ပေါက်နေသည်ဒေါက်တာမွန်ကြီးသည်အင်္ဂါတွင်းနှင့်မလွဲမသွေဆက်ဆံမှုသည်ခင်တူစာနှင့်ပတ်သက်၍ဖြစ်သည်ဆက်ဆံရသည့်ခါတိုင်းဒီမြတင်းမာခန့်တန်သည့်အင်္ဂါတွင်းဟန်ပန်ကိုမမြင်ခဲ့စဘူးဖြစ်သည်ထို့ကြောင့်ပင်အင်္ဂါတွင်းကိုစိတ်၍ကြောက်သွားမိသည်ငင်းနင်တို့ခင်တူစာနဲ့တွေ့ကြလို့ပါခင်တူစာဟာအဲ့ဒီလေးကိုဒီမှာဘယ်တော့မှလက်ခံတွေ့ဆုံလို့မရှိဘူးငင်းငင်းဟာခင်တူစာရဲ့အဲ့ဒီမဟုတ်ပါဘူးငင်းနဲ့ခင်တူစာဆိုတာကတငယ်ချင်းတွေပါအိုးတငယ်ချင်းတော့ဘာတော့ညာတော့တွေ့ခွင့်မရှိဘူးဒီ channel ကိုဝင်လာတတောင်းလွန်လာပြီပြန်ပါအခုလှည့်ပြန်ပါဒေါ်တော်မင်းကြီးမှအကြံအိုက်တယ်လို့ဖြစ်သွားသည်ငင်းကိုလာခွင့်ပြုလိုက်ပါလားအင်္ဂါတော်အတန်လာရစီတို့ဒေါက်တာမွန်ငင်းတို့ထိုင်တူလှမ်းကြည့်လိုက်ကြသည်အတန်ဒီပြတင်းပေါက်ဝမှလာသည်တကားတိုင်ကိုမိကမိမတယောက်ရင်နေသည်စပင်ကိုဖြည့်ရော့ချထားသည်ယောက်ျားရှက်အင်ကြီးပုံစံအင်ကြီးကိုဝှစ်ထားသည်လက်ကြမှာ secret တလေးရှိသည်သူမကခင်တူစာမင်းကခွင့်ပြုရလားဒီလိုဆိုရင်လည်းပြီးရော့ပေါ်အင်္ဂါတွန်းကမကြည့်ချမ်းနိုင်တယ်လို့ဆိုသည်ခင်တူစာကတော့အင်္ဂါတွန်းကိုခရီးဆိုင်ဟန်မပြလားလာလေငိမ့်မင်းရောက်လာတာကိုဝမ်းတာပါတယ်ဒေါ်တော်မငိမ့်ကားပေါ်မှာဆင်းနေနောက်ဖွေးပမခွင်းနှကောင်ပြေးထွက်လာသည်ဒေါ်တော်မငိမ့်မှာဤကနေအော်ပြီးကာရကကိုပြင်ပစ်လိုက်သည်ဟိကောင်နေလာလာငါနောက်ကလိုက်ခဲ့ကြအင်္ဂါတွန်းကခွင်းမြကိုခေါ်ကအိနောက်ဘက်သို့ရှောက်သွားသည်ဒီကစားမှဒေါ်တော်မငိမ့်မြေပြင်ပေါ်သို့ခြေချဝင်သည်ခင်တူကြကားတော့ဒေါ်တော်မငိမ့်အဖြစ်ကိုကြည့်ကရှီမောနေသည်လာလေငိမ့်အိနေဝင်ပါခင်တူစာကဖိတ်ခေါ်တိတိုင်းဒေါက်တာမွန်ငိမ့်ခြိလန်းတုံစေတူစာငိမ့်ငိမ့်ကဲပါကွယ်အင်းလေးကိုဝင်ပါမိငူကြည့်ရတာတိတ်ကြောက်လန့်သွားပုံပဲရေအီးတစ်ခွက်လောက်တောက်လိုက်မှအချက်ပြေးလိမ့်မယ်ဒေါက်တာမွန်ငိမ့်အင်းထဲသို့ဝင်လိုက်သည်ခင်တူစာကဒေါက်တာမွန်ငိမ့်ကြော့ပက်တွင်ဖာကြတကားကိုဆွဲပေးလိုက်သည်ထို့နောက်အတွင်းမိုင်းစီသို့ခုံငင်လာခဲ့သည်ခင်တူစာ၏မျက်နှာကိုကြည့်ရသည်ကလည်းအကင်းမရလာပါငင်းရောက်လာသည့်အတွက်ဝမ်းတာဟန်လေးမပြစိတ်ဆိုးပုံလေးမပေါ်မျက်နှာတွင်ဘာခံစားချက်မှမရှိတလို့ဖြစ်သည်မျက်လုံးတို့ကဝေတီနေသည်ဒေါက်တာမင်းကတော့လာမိတီမှာမှားလိပြီဟုမှတ်ယူသည်တကယ်ပဲမှားပြီခင်တူစာသည်မိမိအားစိတ်ဆိုးနေလေရောမည်မိမိသည်ခွင့်မလွတ်နိုင်စွန်းသောအမှားမျိုးကိုကျွလွန်ခင်းမိပြီဟုအထင်ရှိကစိတ်မှာအလိုလိုတင်ငယ်လာသည်ငိုချင်ပတ်တိရှိနေမိသည်ခင်တူစာကဒေါက်တာမွန်ငိမ့်အားဆိုဖာတလုံးတွင်အထိုင်ခိုင်းသည်မြို့တော်ငိမ့်မင်းတို့ကိုရီတစ်ခွက်တော့ခတ်လာအောင်မေခင်တူစာသည်ဒေါက်တာမွန်ငိမ့်ကိုထားခဲ့ကအိမ်တွင်ပိုင်းသို့ဝင်သွားသည်ဒေါက်တာမွန်ငိမ့်မှာအေကန်တွင်ဝင်အထီးရင်ကျင်ရစ်သည်အငူသားကျင်ရစ်သည်အိမ်မှာအပြစ်မန်းနေနေကြည့်ရင်းအိုဟောင်းတီထင်ရသည်အတွင်မှာကညစွာတာနာတည့်ရလာပေသည်အရက်နှင့်မတန်အောင်ပင်ပြင်ဆင်မွမ်းမံထားသည်အကဲမှာစူပါစတီတွေချတာဒီကျင်းပြမှာအမွှေးဝကော်စောခင်းတာဒီနေရမှာစီစီပကြီကားတွေနဲ့ပရိဘောကတို့ကတစ်လွင်တောက်ပြောင်နေသည်ဖိုးထိုက်အဖိုးတန်တွေဖြစ်သည်ခင်တူစာလက်ရှိနေထိုင်သောအိမ်ဤမုံမန်ချေတာမှုနဲ့တော့ကွာလာသည်ဖြစ်ခြင်းပေါ်အကဲတစ်ခုလုံးကိုလွှမ်းမိုနေသည်မှာဘီရိုကြီးငယ်တို့အတွင်မှကလေးကစားစရာအယုံများဖြစ်သည်တောက်မုံရပုံပြေနိုင်ငံသားဖြစ်အဖို့တန်အယုံများဖြစ်သည်နေရ၌ခင်သူစာ၏တပ်ပုံများကိုမှန်ပေါင်းတွင်ထားသည်ဒီလိုနေရာမျိုး၌အဘယ်ကြောင့်ဒီမြခန့်ခန့်နနာစီရင်ထားပါလေဟုဒေါက်တာမွန်ငိမ့်အံ့ဩမိပြန်သည်ဒီနေရာသည်ခင်သူစာ၏အပန်းဖြေရိတ်သာလီလားတဲခုစတဲ့ချာရနေရာလီလားစဉ်းစားနေမိသည်ခင်သူစာသည်ရေတဖန်ကွက်ဖြစ်ရောက်လာသည်နှလုံးငြိမ်သွားအောင်တောက်လိုက်နေဆိုသည်ဒေါက်တာမွန်ငိမ့်ရေဖန်ခွက်ကိုလှမ်းယူသည်ငိမ့်တောင်းမှန်ပါတဲ့သူစားငိမ့်သူစားကိုနောက်ခံခမိတယ်လို့ဖြစ်နေတယ်ဒီကိုငိမ့်ရောက်လာတာသူစားလူလောက်မှမဟုတ်ဘူးဆိုတာသူသိခဲ့ဖို့ကောင်းတယ်ငိမ့်ကိုမလိုလားဘူးလို့ကိုပြောမိသလားငိမ့်မှန်ပြောပါမယ်ငိမ့်ရဲ့တသက်မှာဘယ်တော့မှသူတစ်ပါးအတွင်းရေးကိုမဆက်စုပ်ဘူးခဲ့ပါဘူးရှုံမာရှုံမာတယ်ဒါပေမဲ့အခုတော့ဖြစ်လာမှာပဲဖြစ်တတ်နိုင်မလဲကွယ်ငင်းကိုခွင့်မလွတ်ပါနဲ့ငင်းကိုငင်းလဲခွင့်မလွတ်ပါဘူးတောက်မနေရမယ့်သူတွေမဟုတ်ပါဘူးဒီမင်းငင်းငင်းရောက်လာတာကိုဝမ်းတာပါတယ်အေးစစ်စစ်ပေါ့ကွယ်ဒီမှာလွတ်လွတ်လပ်လပ်စကားစမြည်ပြောကြသေးတာပေါ့
ခရိုင်ကလိုပင်ခင်သူစားသည် secret နှလိပ်ကိုပူတွဲမိမိကတလိပ်ကိုသူ့မအတွက်ယူထားပြီးတလိပ်ကိုဒေါ်တမွန်ငိမ့်ထံကမ်းပစ်လိုက်သည်ဒါမင်းရဲ့အင်္ဂလာသူစားဒေါ်တမွန်ငိမ့်အမိဆိုပါတော့မင်းမှာဘလို့အကျဉ်းစီတွေရှိနေလို့ဒီလိုနေရာမျိုးကိုရွေးခဲ့တာလဲကိုအကြောင်းနဲ့ကိုပေါ့ကွင်ရင်ခိုင်တွင်ဒေါ်တမွန်ငိမ့်စိတ်မှာမလုံမလဲဖြစ်လာရသလိုရှိသည်တစုံတယောက်သည်မိမိအားစောက်ကြည့်နေသည်ဟုစိတ်မှာအထင်ရောက်သည်မိမိရှိတည်တည်မှခန်းစည်းစားနောက်ကွယ်တွင်တစုံတယောက်ပုံအောင်နေသည်ထင်သည်ဤဒီကိုကြောပိနေသောအနေထားနှင့်ထိုင်နေသည့်ခင်သူစာကတတိပြုမိပုံရသည်နောက်သို့လှဲလိုက်သည်ဧည့်သည်ကိုဒီလိုခိုးကြည့်တာမရင်ကျေးဘူးရိုင်းနေကြည့်စင်ရင်ထွက်ခဲ့လေကွယ်ခန်းစားလွတ်ခွာသွားသည်ခင်စီစာကိုတွန့်ဖယ်လျက်လူရဲတယောက်ထွက်လာသည်ခင်သူစာ၏အိမ်မှဓပုံထဲတွင်တွေ့ရသောလူရဲဖြစ်သည်ကိုပင်ဒေါ်တမွန်ငိမ့်ဖြတ်ကနေလှမ်းကြည့်ရင်းသိလိုက်သည်ဓပုံထဲမှထက်အပြစ်မှာပို၍ချုံးမွေ့သည်အမှန်အသက်20ဝန်းကျင်စွန်တို့အရွယ်လောက်ပင်အရက်မှာမြန်မာသည်အနည်းဆုံး9ပြည6လမလောက်ရှိမည်ကိုဟန်တောင့်တောင့်တင်းတင်းနှင့်ယောက်ျားပီတာသည်စပင်ကမတူမရှိဖြစ်သည်ဂျင်းကြကင်နှင့်ခေါလောင်ပေါင်းပြီးဝှထားရာလိုက်ဖက်လာသည်အသားကဖြူမလို့နှင့်အညိုဘက်သို့လူနေသည်မုတ်စိတ်နှကမ်းမွေးနေရာတွင်စိမ့်နေသည်ညဝန်းတို့ကတောက်ပါသည်တကယ့်ကိုချုံမလှပါသည့်လူရဲတယောက်လူရဲသည်ဒေါ်တမွန်ငိမ့်တို့အပါသို့ရောက်လာသည်သူမှအဲ့ဒီရောက်နေလေကွာဒီကငိမ့်ဒေါ်တမွန်ငိမ့်လူရဲသည်ဒေါ်တမွန်ငိမ့်ကိုမျိုးလုံးရွှဲကြီးများဖြင့်လှမ်းကြည့်သည်ဒီကနန္ဒကျော်သူတဲ့နန္ဒကျော်သူဒေါ်တမွန်ငိမ့်ကအမိကိုရေရွတ်လိုက်သည်တွေ့ရတာဝမ်းသာပါတယ်ဆိုလိုက်သည်လူရဲကဘာမှပြောမပြောရှက်ရွံ့ဟန်ဖြင့်ငင်းနေသည်ချောကလက်တွေမစားရသေးဘူးလားယင်သူ၏အမိစားရမှာပေါ့ကွာနော်ဟဲလင်ကအခုမစားရသေးဘူးတဲ့ထမင်းစားပြီးမှလည်းဒါဆိုရင်လေထမင်းစားပြီးမှစားရမှာပေါ့နော်ဟဲလင်ဘာပြောတလဲသူပြောတဲ့အတိုင်းလိုက်လို့ရမှာပဲနည်းနည်းကလေးပါရေးကြည့်ချင်လို့ပါချောကလက်ဆိုရင်ဒီကတိတ်ကြိုက်လို့ပါဒီမင်းနဲ့တော့သူမြင့်ခမ်းမင်းပြန်သွားစမ်းခင်သူစာ၏အတန်ကမကြော့သွားသည်အမိန်ပေးလိုက်တယ်လို့ဖြစ်သည်ဒူရည်သည်မျက်ရည်ဝဲသွားသည်အခန်းထဲမှနာနီပုံစံပုတ်နေသောအမျိုးသမီးဝဝတယောက်ပြေးထွက်လာသည်ခင်သူစာကလှမ်းပြောလိုက်သည်နော်ဟင်လေးသူ့ကိုသူ့ခန်းထဲပြန်ပို့လိုက်စမ်းနော်ဟင်လင်ကလာလာမောင်လေးစုကလူရည်လက်ကိုဆွဲယူသည်ညာကျရင်ပုံပြောပြအောင်မင်းမဟုတ်လားယင်ဟိုဒီနေ့ကမပြီးသေးတဲ့ပုံမြင်လေးဗာလေဒီကြောင့်ကြီးစီးတဲ့ပုံခင်သူစာ၏မျက်နှာမှာအတန်ပျော်ပြောင်းလာသည်ရှင်မွေးလို့မင်းနဲ့နာလားဟုတ်တိတ်ဟုတ်ဒီပုံထဲမှာမင်းနဲ့နာကဆက်လိုက်နော်နင်တာဆိုတာကျွန်တော်ပေါ့နော်အိပါကွယ်အိပါကဲနော်ဟင်လေးခေါ်သားဆက်မှာကွယ်အလဲအံ့ဩရသည်တွေ့လဲတွေ့ဝေးရသည်ဒေါ်တမွန်ငိမ့်သည်ဘာပြောရမည်မသိတတ်တယ်လို့ရှိသည်မိမိရှိမှဖြစ်ပျက်နေတော့အဖြစ်ပျက်ကိုမြင်တတ်မိတယ်လို့ငြိမ့်ကြည့်နေမိသည်နင်နာကြွတူတယ်ယောက်ျားပီတာသူသမလပါသူအတက်က20ဝန်းကျင်သူစင်လျက်သူ့လေချောင်းကိုတွတ်ထလာသည့်အတန်ကဥမမဲဆမမြောက်သေးသည့်ခလေးတယောက်၏အတန်သူဟန်ပန်ကလည်းခလေးတယောက်၏ဟန်ပန်ခင်သူစားသည့် secret မိကုံးငွေများကိုရေးကြည့်နေသည်မျက်ဝန်းမှာမျက်ရည်စရိတ်နှစ်ပါကလားသူကိုကြည့်ရတာချောလေးချောလေးယောက်ျားလေးပီတာတယ်ဒါတနည်းဘာဖြစ်လို့သူ့တန်ကတင်းနေရတာလဲသူ့မူရတွေက73လေးနှစ်ကလေးတယောက်လာဖြစ်နေရတာလေဒေါ်တမွန်ငိမ့်အောင်မထားနိုင်တော့မိမိသည်ဟိန္ဒူစာကဒေါ်တမွန်ငိမ့်ကိုမကြည့်ပဲပြောသည်အမမသူဟာစနစ်သားပဲရှိသေးတယ်ငိမ့်ဟင်သူရဲ့စိတ်ရှင်းနေဟာစနစ်သားတယောက်ရဲ့စိတ်ချီနေထက်မပိုခဲ့ဘူးသူဟာဟိန္ဒူစာသည်ဒေါ်တမွန်ငိမ့်မျက်နှာကိုမွန်ကြည့်သည်ရဝတ်၌မျက်ရည်အပြည့်နှင့်ဖြစ်သည်သူဟာကိုယ့်ရဲ့သားပဲညင်အတန်ကလိုက်လဲတုံရင်နေသည်ဟင်ဟုတ်တယ်ညင်ဒါကိုယ့်ရဲ့သားပဲနင်သားကျိုးသူဟာကိုယ့်ရဲ့ရင်သွေးပဲဒေါ်တမွန်ငိမ့်သည်ခင်သူစမျက်နှာကိုစူးစိုက်ကြည့်လိုက်သည်မယုံရဲမယုံဝန်းတလို့ရှိနေသည်ဘာစကားမှလည်းမပြောနိုင်ခဲ့အတန်ကြာနေတက်နေသည်ခင်သူစသည်ညည်ရည်တင်းလိုက်သည်ခေပါညင်ရေရီလီတောက်လိုက်ပါဦးညစာပြင်ခိုင်းလိုက်မယ်ငင်းကိုခုညစာကြည့်ပြရစေသူစားမင်းဒီကလေးကိုဘယ်တော့မှရခဲ့တာလဲယင်လွန်ခဲ့တဲ့26နှစ်က
ဖြစ်ရင်းစစ်တွေဖြစ်နေတော့ကသူ့ကိုကြည့်ရတာအိတ်ထက်ငင်းနေတယ်လို့ပဲဟုတ်တယ်သူကတွတ်တက်ခွင့်မရဘူးလေအဖက်ဖက်ကတွတ်တက်ခွင့်မရရှာတာမင်းမသရှိတယ်ဆိုတာတခါမှမပြောဘူးဘူးနော်ကိုတိတ်ပြောချင်တာပေါ့ကွာကိုမဒီလောက်ကြီးကြီးမားမားတတယောက်ရှိနေတယ်ဆိုတာတိတ်ပြောချင်ခဲ့တာပေါ့ခင်သူစားရဲ့အတန်းဒီတိမ်ဝင်ဆွနေသွားသည်ဒါပေမဲ့အဖြစ်ကမင်းမြင်ရတဲ့အတိုင်းပဲလေဒီအကြောင်းတွေကိုကိုပြောပြပါလားပြောတာပေါ့ညင်ရဲ့အေးစစ်စစ်ပေါ့ကိုနဲ့အတူထမင်းစားပါမင်းကကိုပြန်လွတ်လိုက်ပါအပြန်ကိုခုလိုက်ပို့ပေးပါမယ်ပင့်ကူမြင်ဝဲညစ်တွေရလီတော့ပိုးကောင်ငယ်ပပခင်သူစာဤစမ်းချေတော့ဖြစ်ရတွင်ဝင်စားမိနေပြီဖြစ်သောဒေါက်တာမွန်ငိမ့်သည်ခင်သူစာဤညစာကိုလက်ခံလိုက်သည်ကားကိုပြန်လွှတ်လိုက်သည်ထမင်းဝိုင်းတွင်နနာကျော်သူဤနဂိုစာတိမှပို၍ရုံလုံးပေါ်လာသည်ခလင်းငယ်တယောက်လိုပင်အစားကိုအင်ဒရီမီယာစားသည်ပေပေကျဉ်ကျဉ်နိုင်သည်ခလင်းငယ်တယောက်ပြောသလိုပင်ပြောဆိုသည်နိုဟဲလင်သည်နနာကျော်သူကိုခလေးတယောက်အားပြုစုရသလိုပြုစုရသည်နနာကျော်သူကလည်းနိုဟဲလင်အားခလေးစုတယောက်လိုနှိမ့်တသည်နနာကျော်သူကထမင်းဆက်လင်မယားကိုမိဘအရင်တပွဲသဘောထားကခင်သူစာအားဝိစာမိခင်အဖြစ်သဘောထားနေကြောင်းတွေ့ရသည်အန်ကယ်တွန်းကိုမူချစ်ကြောက်ယူသေးပုံပြလေသည်ထမင်းဝိုင်းတိမ့်သောအခါခင်သူစာကိုနနာကျော်သူကပုံပြောသိရန်အတင်းခေါ်နေသည်နိုဟဲလင်ကတွေ့ရမဟုတ်လားသူ့မှာအဲ့တွေရှိနေတယ်လေဆုံးမရသည်ဒါဖြင့်ဖျားရှိခိုးခင်ကြလာခဲဦးနော်ကိုနိုင်ဆိုကခင်သူဆိုင်နှစ်ဖူးကိုနှဲ၍နှုတ်ဆက်လိုက်ပြီခင်သူစာကမျက်ရည်ဝဲ၍မဆုံးပြီဒေါက်တာမွန်ငိမ့်နှင့်ခင်သူစာတို့ကထမင်းစပွဲမှာပင်စံရိတ်ခဲ့သည်အတန်ကြာမျှတိတ်ဆိတ်စွာထိုင်နေမိကြသည်ဖြစ်နေလေညီစိတ်ညစ်သွားပြီလားခင်သူစာမေးသည်ညစ်ပါဘူးနနာကျိုးသူဟာတကယ်ချိုးတာပဲသူ့ဖေဖေကလည်းချိုးပြီးရောက်ကြပြီးသားလိမ့်မယ်ထင်တယ်သူ့ဖေဖေသူဆိုတာကိုမသိခဲ့ဘူးကွယ်ဒီကစား၍ခင်သူစာစကြောင်းနိုင်ရပါတော့သည်ကြေကြွေတော့ညစိတ်နှလုံးတုံလုံးချောက်ချောက်ပဲကောင်းတော့ညအကြောင်းပြောရပါတော့သည်ခင်သူစာ၏အတန်းသည်ရန်ခါတွင်တင်ဝင်ဆွနှင့်သွားတတ်သည်ရန်ခါတွင်နာကြည့်မှုနှင့်ကျေလောင်နေတတ်သည်ခင်သူစာ၏မျက်ဝန်းသည်ရန်ခါတွင်မိထွက်တော်မတတ်နီနီရဲနေသည်ရန်ခါမျက်ရည်ကြည့်ဖြင့်ရှွတ်လက်သိမ့်ဝင်နေတတ်သည်ရှုမကိုစွထောက်နောက်ခံပြထားသောရွာကလေးဒီဆိုတိမှုတ်ချင်၌ဝါသနာထုံးကြလေသောဖဖင်းနေမိမိတင်းငွနေနေတိုင်းခေါလောင်တန်ဖြင့်ဉာဏ်စီနေလေးရှိသောမရှင်တာတနာပြုကြောင့်ဂိယူနာရှင်မာလေးဆီယမစင်ဒီယာလာမညာတညာဘလူးတပတ်နှင့်ရစ်ဆက်ကြမ်းကြုတ်သောတောင်းကျင်သူတတိုင်းတွေ့ပြတ်တုံလုံးခဲ့ရသောအတ္တမမှုများစင်နာတတော်ဘူကြီးတန်ထိုက်စသည်စသည်များကြောင့်ကိုခင်သူစာစကြောင်းလှန်ရသည်မကောင်းသောတနည်းနှင့်ဆုသောအဖြစ်များကိုမျက်ရည်နှောကပြောရသည်ဒေါ်သမုန်ငယ်ရင်တွင်မိဖုမိဘကလေးတစ်ခုဖြစ်စဉ်ကညချင်းခံရသည်တို့ရှိသည်ခင်သူစာအကြောင်းကြားရသည်ကရှင်ဖူမာပူလာသည်အတိတ်မှနာခြင်းသည်ခင်သူစာနှင့်ရောနှောပြီးမျက်ရည်မကြမိစေရန်မင်းဲပင်စိတ်ကိုထိန်ရသည်ဒီနောက်ပိုင်းမှာတော့ရန်ကုန်သို့ရောက်ရှိလာပုံအန်ကယ်တို့နှင့်တွေ့ပုံတားကိုမွေးဖွားလာပုံတားကိုမွေးပြီးလို့ကိုရင်ခွင်တဲ့ကိုအနှီးကလေးနဲ့ထွေးပတ်ပြီးရောက်လာတော့ကဆိုရင်ကိုသိပြော်ခဲ့တာမလို့ဒီချိန်မှာတော့ဘသူဘေဝါရဲ့တွေးသားဆိုတာကိုတော့စဉ်းစားမနေအားပါဘူးဖြူဖြူတုတ်တုတ်တလုံးတခင်းနဲ့ရည်စင်းကလိုဖွင့်နှုတ်နေတဲ့တားကိုအားရပါးရနန်းခဲ့မိတယ်ကိုဘလို့မှမမျော်လင့်ခဲ့ဘူးဒီလိုကလေးမျိုးရလိုက်မယ်လို့အိမ်မက်တောင်မမတ်ခဲ့မိဘူးရလာတော့လဲယူမတက်ဝမ်းသာခဲ့ရတယ်ကွယ်မိတော်ကအကောင့်ပကတိမဟုတ်လားအကောင်ပကတိပါပဲဘာတခုမှချိုးရင်းချက်မရှိခဲ့ဘူးဒါပေမဲ့တုံးနှစ်တားလောက်အရောက်မှာအပြင်းပြားခဲ့တယ်ဒီချိန်မှာစစ်ပီးသားဆိုတော့စီးပွားရေးကက်ဆိုင်နေတယ်အန်ကယ်တွန်းတို့လည်းစီးပွားပြတ်နေတယ်ဖြစ်ပုံများကတော့တားကိုစေးရုံပို့ဖို့ကောက်ခါတော့မရှိခဲ့ပါဘူးကွယ်ဒီလိုနဲ့စေးရုံအရောက်နောက်ကျရတယ်ကိုကတော့တီဗီလို့ထားတာပါပဲစေးရုံခန်းထဲဝင်မကြည့်တော့ပဲအပြင်မှာထိုင်လို့ကြီးငုံနေမိတယ်တားဟာအတော်ခံလိုက်ရရှာတယ်အသက်တော်ရှင်လာပါရဲ့ယောဂရဲ့အရှင်ကြောင့်အုံနောက်ကိုထိခိုက်ခဲ့တယ်အုံနောက်ထဲကကလပ်စီးတွေပျက်စီးခဲ့တယ်ဒါကြောင့်ရုပ်ခန္ဓာကတွတ်တက်ခဲ့ပေမဲ့စိတ်အာရုံတွတ်တက်နှုန်းဟာနှိမ့်ခွေခဲ့တယ်တားဟာလက်လျှောက်ရမှာလေတခြားကလေးတွေထက်အများကြီးနောက်ကျခဲ့တယ်စကားပြောရမှာလေဒီတိုင်းပဲ
စိတ်ချင်းလေးဟာရုပ်ရတွေ့တမှုကိုမမိပဲဖြစ်ခဲ့ရတယ်။ခန္ဓာကိုယ်ကကြီးထွားလာပေမဲ့စိတ်ကတော့ဆုပ်ယုပ်နေခဲ့တယ်။ဒီလိုနဲ့သူ့ရဲ့သက်26နှစ်မှမြင့်မြင့်တဲ့အတိုင်းစနေတာကလေးတယောက်ရဲ့အသည့်အမြင်အတွေးခေါ်ကိုပဲရနိုင်ရှာတယ်။မင်းသူ့ကိုမကူဘူးလားယင်။ခုပါတော့ကောဘိန်နော်ရောပေယောကရောခင်မီစေဝါရောအဆုံးပါပဲ။ဒါပေမဲ့မရခဲ့ဘူး။တားရဲ့ကျမကြီးအတွက်မိဘလောက်ကုန်ကုန်ကုသုံးခဲ့တယ်။စီကန်တွေစီယုံတွေပါရဂူတွေနဲ့တိုင်ပင်ကုသခဲ့တယ်။အဆုံးမတော့သူတို့ကိုနိုင်ကဘာလို့ဒီလောက်ငွေကုန်ခံရတာလဲမရတော့ပါဘူးလေ။ဒါနဲ့လက်လျှော့ခဲ့ရတာပါညင်။မင်းကကိုကိုမေးခဲ့တယ်နော်။ငွေတွေဘယ်ရောက်ကုန်တယ်လဲလို့။ကိုရှာလို့ရတဲ့ငွေတွေဟာတားအတွက်ကြီးပါပဲ။ရှေရှောင်းဝေရှာနေရတာလဲတားအတွက်ပါပဲ။နားလည်ပြီမဟုတ်လားညင်။ငင်းနားလဲပါပြီသူစားငင်းတဘောပေါက်ပါပြီကွယ်မင်းသူ့အတွက်ဘာဆက်လုပ်မလဲစိတ်ကူးတယ်အခုတော့လေသူ့ကိုဒီတိုင်းနဲ့ကျမပြောရှင်အောင်ထားရတော့မပေါ့သူ့ရဲ့နောင်ရည်ကိုစိတ်ရအောင်ဖန်တီးရတော့မပေါ့အခုဆိုအန်ကယ်ထွန်းကလည်းဦးနေပြီလေကို့အနေနဲ့ကလည်းနေမယ့်တလုံးနဲ့လှူစားနေရတာဆိုတော့တားရဲ့နာမကြီးမနေနိုင်ဘူးအဖြစ်ဆိုးရပုံကတော့တားဟာကို့ရဲ့တားပါလို့တောင်းကျန်လာလို့မဖြစ်နိုင်တဲ့အခြေအနေပဲညင်တော်တော်မင်းဒီမတိမသားတပြင်းရှိုက်လိုက်မိသည်။အော်လူတကူအပူတမျိုးပါပဲလား။အစားကတော့ခင်သူစားတိခုတီထာဝရရီမောပျော်ရွှင်နေတတ်သူဟုအထင်ရှိခဲ့သည်။ဘဝဆိုသည်ကိုပျော့ပျော့ပပမင်းမင်မမောနှင့်ကုံဆုံးပြတ်တတ်သူဟုထင်ခဲ့သည်။စင်စစ်ခင်သူစားသည်မျက်နှာကပြုံးလျက်ရှင်နေကငုံနေရသူအပူရုပ်ကိုအမှုလုပ်၍ဖုံးခွေနေရသူပါကလား။ဒီခုတော့ငိမ့်နားလေရပြီ။သူစားမင်းကိုကိုအခုညီပေးချင်တယ်ကျေးဇူးပါပဲညီညီခုကိုကိုကူညီခဲ့ပြီပဲစစောကဒီတောင်းနေမတိလို့ပါတိခဲ့ရင်ညီရဲ့အကူညီကိုတိထက်စစောရမှာပဲညီရဲ့စေတနာကိုကိုသဘောပေါက်ပါတယ်ဒါထက်စကားကောက်နေလိုက်တာညီအိမ်ပြန်ဖို့တိတ်နှောက်ကြနေလိမ့်မယ်တားကိုနှုတ်ဆက်ပြီးရင်ကိုတို့ပြန်ကြရအောင်ဒေါ်တော်မင်းငိမ့်ကောင်းညင်ပြလိုက်သည်နှစ်ယောက်သားနနချတူဤအိတ်ခန်းသို့လာသည်နနာကျော်သူသည်အိပ်ပျော်နေပြီပြီလို့ရင်မစင်မမဝင်သေးသည့်ခလေးငယ်တယောက်လိုနှင်းချိတ်စွာအိပ်ပျော်နေသည်သူ၏ရင်ခွေမှာတော့ထက်တီပဲရောက်ခေါ်ဝုံဝုံပေါက်ဆာရုပ်ကလေးသူ၏ခန်းမှာခလေးပေါက်ဆာခန်းနေမချာနိုင်ရင်ရှိသူကိုယ်တိုင်ဆွဲထားသောပကြီလက်ရများကသူငယ်တဲ့ခလေးပကြီလက်ရခင်သူစားသည်နနာကျော်သူ၏နှစ်ဖူးပြင်ကိုနှင်းရှုပ်ကအခန်းပြင်ကိုရည်ရည်လေးရွှဲဖြင့်ပြေးထွက်သွားသည်တော်တော်မင်းကြီးနောက်မှလိုက်ခဲ့ရသည်အပြန်ခီးတွင်အတန်ကြာစိတ်ငြိမ်နေမိကြသည်ညီနီလက်မှထွက်သည်ကတ္တရာလန်းသို့ရောက်သည်ကျေးဇူးပြုပြီးဒီเจ้าတွေဘာတို့မှမပြောပါနဲ့နော်ခင်သူစားတောင်းပန်သည်ညီနစ်ပတ်တလို့စိတ်ချပါသူစားဟာကို့ပေါ်မှာအများကြီးတစ္ဆာရှိခဲ့တာပဲကိုကလည်းတစ္ဆာရှိရမှာပေါ့အန်ကယ်တွန်းတို့နိုဟယ်လင်တို့ကလည်းပြီးဒီเจ้าတီတာညီပထမပဲသူစားရဲ့မင်းကိုကိုကူညီခြင်းနဲ့ကူညီခဲ့ပါပြီ။မင်းရဲ့ချက်လက်မဲ့တစားဟာကိုတို့ဘဝတစ်ခုလုံးကိုပြောင်းပြစ်နိုင်ခဲ့ပါတယ်။ဒီထက်မကကူညီခြင်းပါသေးတယ်ကွယ်။ခင်သူစားသည်စဉ်းစားသလိုအတန်ကြာတိတ်ဆိတ်နေသည်။ပြီးမှဒီထက်မကကူညီခြင်းနဲ့ဆိုရင်တော့ကိုတစ်ခုပြောပြမင်းရဲ့ကို့မှာအကြံစီတစ်ခုရှိတယ်။ကိုပြောပြခဲ့တဲ့အထက်ကစစ်စတာစင်ဒီယာကိုမှတ်မိတယ်နော်။သူဟာကိုရဲ့ကျေးဇူးရှင်တာမကဘူး။ကိမာရှင်လေးဖြစ်ခဲ့သေးတယ်။စစ်စတာစင်ဒီယာကိုရိုမြို့ကိုရောက်လာရတာကစစ်ဘေးစစ်တမ်းကြောင့်မိတကွဲဖတကွဲနဲ့ဆေးရငပ်ပြတ်နေတဲ့ကလေးတွေကိုကစ်တင်ဖို့ပဲ။ဒီတွင်ဖျားသခင်ကသူ့ကိုအလိုတော်ရှိတယ်လို့ယူဆခဲ့တယ်။ဒီပြည်တုံးတက်ကျိုးရသို့သလိုဘဝတစ်ပိုင်းတစ်ဆရွေချက်တစ်ဝက်တစ်ပြက်မှာသူဆုံးပါခဲ့ရတယ်။သူ့ရဲ့ရည်မှန်းချက်ကိုလှုပ်ဆောင်ပေးနိုင်ရင်သူ့ကိုကျေးဇူးဆက်ရကြမှာပဲလို့ကိုထင်တယ်။ဒါကြောင့်ရုပ်ရှင်ကအနားယူပြီးရင်ဒီလုပ်ငန်းကိုစောင့်ချလုပ်ဖို့ကိုရည်ရတယ်။မင်းစီကငွေတောင်းရတာတခြားကြောင့်မဟုတ်ဘူးညင်။ကိုအခုနေရာမှာအင်ဂျီတိန်ဆောက်ဖို့ပဲ။အကြောင်းမျိုးမျိုးကြောင့်လင်းလင်းနေတဲ့ကလေးတွေခုခုရမဲ့တွေအတွက်ဂီဟာတဆောင်ဆောက်ဖို့ပဲ။ဒီနေရာကိုရွေးရတာကလည်းအကြောင်းရှိတယ်။ကလေးတွေဟာကိုပိုင်ဆိုင်ခင်းနေဆိုင်ပြီးစားတောက်နိုင်ကြမယ်ဆိုတဲ့အတွင်းနဲ့ပဲ။ကိုကမီလီယံနာလူမချမ်းသာတော့ရန်ပုံငွေဆိုတာလူလာမယ်အလူရှင်တွေရှာရမှာပဲကိုစိတ်ကူကကိုရဲ့သားတယောက်တည်းအတွက်တင်မကပါဘူး
ဒါလိုပဲဘဝအတ္တိဒုက္ခနဲ့ကြုံကြရသူတွေကိုပါခင်တင်ဖို့ပါပဲတခါကဒါလိုပဲစမပြေရှာတဲ့ခုခုရမင်းမင်းကလေးကိုတွေ့ရဘူးတယ်လူယုံမာလေးကြောင့်ဒီမင်းကလေးမှာကိုဝင်ရှိနေတာကိုရင်းနှင်းစရာတွေ့ရတယ်ခုခေဟာဟာအဲ့ဒီမင်းကလေးမျိုးအတွက်လုံခြုံမှုပေးဆွနိုင်ရမယ်တွန်တုံမင်းကြီးဒီခင်သူစကိုအထင်ကြီးစွာကြည့်လိုက်သည်မြင့်ရည်ရည်ရဲ့ချက်ဟာမုံမြက်ပါပေးတဲ့သူစာမင်းတို့မျှော်နေတဲ့ကိစ္စကိုမင်းတတိယခဲ့တယ်မင်းရဲ့စေတနာကိုမင်းချီးကျူးပါတယ်မင်းကိုယ်တိုင်လည်းတတတအားပါဝင်ပါမယ်ဒီလုပ်ငန်းနဲ့မင်းတို့ရဲ့အဖြစ်တွေးကိုစီကျုပ်ပြရမှာပဲအခုခါမှာမင်းကိုယ်တိုင်လည်းချမ်းသာနေရတာကိုညီငွေနေပြီကွာအတဟိတစနဲ့ချမ်းသာမှုတွေဟာစစ်စစ်မှအတိပယ်မရှိလာတာကိုတွေ့ရတယ်ပရာဟိတချမ်းသာမှုအတွက်ငင်းသူစားနဲ့လည်းတွေ့မယ်ခင်သူစားသည်ကမောင်ရင်မှဒေါက်တာမွန်ငင်းကိုလှည့်ကြည့်သည်တကယ်ပြောတာလားငင်းရဲ့တကယ်ပြောတာပါကွာသူစားဝန်တာပါတယ်ငင်းရဲ့လက်ဝတ်လက်စားအလုံးကိုသူစားလုပ်ငန်းအတွက်လုပ်မယ်တာရုပါငင်းရဲ့အမေမင်းဒေါက်တာမွန်ငင်းရှင်ပြနေသည်ဘဝတွင်ဒီတခါလောက်တက်ကြွရခြင်းမျိုးမရှိသေးစင်စစ်အတ္တအမောင်တိုင်တွင်မှအလင်းရောင်ကျူးကျဲကိုရှာတွေ့မိစပြုရခြင်းဖြစ်သည်သူကိုလည်းပြပြရအောင်မည်ဇွန်းနှင့်မမောင်နှိုင်းကိုလည်းရှင်းပြရအောင်မည်သူတို့ပါပါဝင်လာမည်ဆိုပါကပူရမကောင်းပေဘူးလားအသက်40လောက်ရှိလာပြီဆိုရင်တော့အတ္တထက်ပရကိုပူရဦးစားပေးနိုင်လိမ့်မည်ထင်သည်ငံပလီကပြန်လာရင်ဒီကိစ္စကိုစောင့်ချဆောင်ရရမည်သူစားနှင့်လည်းတွေ့ရမည်သူမ၏ဘဝသည်အတ္တတဖန်ပြင်၍အစာပြေရပြီးဦးတော်မည်ညှော်လင်းချက်ဥတီချက်ကျင်းနေချက်တွေဖြင့်ရှင်တန်လန်းလာရပြီးဦးတော်မည်စသည်ဖြင့်ဒေါ်တော်မင်းကြီးတွေ့လာသည်အမှန်ပြောရရင်တော့ကိုတင့်ဝေအနေနဲ့ဇွန်နှစ်ကိုတင်လင်းတို့ချစ်နေကြသည်ကိုမလိုလားခဲ့ပြီဇွန်ဒီကိုတင့်လင်းအစားအခြားတရရကိုချစ်တင်သည်ဟုထင်သည်ဇွန်ဤအသက်ရွယ်ဇွန်ဤအခြေအနေနှင့်အခြားသောထိုက်တန်သူတယောက်ယောက်ကိုချစ်ဖို့ဆိုသည်မှာခက်ခဲတော့ရမို့သူ့ဝိမဲ့အချစ်ဆိုသည်မျိုးကအခက်တာမဟုတ်လားဒါစီပိတ်ပင်၍ရကောင်းသည်မို့မခေါ်ဘဲနှစ်လဲလာတတ်သည်မနှင်ဘဲနှစ်လဲပြည့်တတ်သည်ဆိုသည်လိုပါပဲသူလာခြင်းသည့်အခါလာမည်သူထွက်ပြေးခြင်းသည့်အချိန်ပြည့်မည်စင့်ကျင်ဘက်ဆိုတော့လေအချစ်နှင့်အမုန်းတို့စကြမှာပန်းလာသောနယံတစ်ချက်သာခြားသည်မှန်စွန့်ကိုတတိပင်းမြည်ကြမိသည်တူတော့သူနောက်ကျခဲ့သည်အဖြစ်ကိုနောက်ကျပြီးမှသိရခြင်းဖြစ်သည်တတိပေးရန်လုံလောက်သောအချိန်ကိုမရရှိခဲ့ဒီတော့ကျွန်တော်ကတော့ဗာများတက်နိုင်ပါမည်နည်းဆိုသလိုပင်လက်ပိုက်ကြည့်နေရုံသာရှိသည်ကိုတလင်းကိုမူတတိပေးခဲ့ပါသည်ဒီကိုတလင်းမင်းဆုံကိုတကယ်ချက်တာလားဩကြက်ကြိတ်ပါတယ်ဆိုမှအပောက်ကလေးနဲ့လားမင်းနေပြန်ပြီတကယ်ချက်တာပေါ့ကွာမင်းကိုသူကလက်ထပ်ပါလို့တောင်းဆိုလိုက်ရင်လက်ထပ်နိုင်မလားဒီမေးတွက်မူကိုတလေးငုံငိုင်းရပြီအဖြေမပေးတက်နိုင်ခဲ့ငါသိပါတယ်မင်းရှယ်လီကိုမပစ်နိုင်ပါဘူးအေးတီတာလင်းကိုမပစ်နိုင်ပါဘူးရှယ်လီမှာကိုတလေးရဲ့စနေအေးတီတာလင်းမှာကိုတလေးရဲ့တမီးငယ်ကိုလူမှုရေးရာတလင်းတမီးအားစနစ်လင်းချောင်းကတွေ့ဖင်မသွားအောင်စောင့်ထင်းနေတာပဲတင်ဝင်အချစ်ဆိုတာလက်ထပ်လိုက်ခြင်းမှာကုံဆုံးသွားတယ်လို့ကိုမယုံကြည်ဘူးမင်းအောင်မိသူကိုလက်မထက်ပဲတတလုံးချက်လာနိုင်ခဲ့တိတာပဲမဟုတ်လားစွန့်ကိုလက်မထက်နိုင်တာနဲ့မချစ်ရတော့ဘူးလားဒါပေမဲ့အချိန်ကြီးကရှုပ်ထွေးလာနိုင်တယ်တခြားကြောင့်ပြောတာမဟုတ်ပါဘူးစွန့်ဟာသူများတငယ်ချင်းရဲ့မိသူရဲ့တမိကလေးဖြစ်နေလို့ပါစာနာနိုင်အောင်လို့ပြောတာပါစွန့်ကိုကိုချစ်တာမှစာနာမှုနဲ့စခဲ့တာပဲတငယ်ချင်းဒီတော့လေကိုတင့်ဝေးဘာမှမပြောတတ်တော့စင်စစ်ကိုတလင်းဆိုဒီကအချစ်ဝတ္ထုရေးရမှာပါတကူမိเจ้าမင်းကိုရေခင်းပြနေစရာမလိုကိုတလင်းရန်ကုန်ကိုပြန်ရောက်ပြီးတဲ့နောက်ပိုင်းတွင်ဇွန်တို့သူတိတ်စာတိတ်ဆုံခဲ့ကြသည်မကြခဏပင်ဖြစ်သည်တွေ့ကြသည့်အချိန်မှာတော့ပြောပါရဲ့တွေ့ဆုံပြီးအိမ်သို့ပြန်လာပြီးဆိုတော့ခါတွေ့မှုဇွန်မှာတွေ့စရာတွေပါလာတတ်သည်ထို့သူတွေ့မိတော့ခါအတွေ့အဆက်ဖြစ်ကိုတလင်း၏ဇနီးเจ้าခလေးเจ้าများပါလာတတ်သည်ထိုကဇွန်ဤအတွင်းမှာရှုပ်ထွေးနှောက်ကြည့်လာတတ်သည်ဇွန်သည်စိတ်ရှုပ်စွာခေါင်းကိုရန်ခါပြစ်မိသည်လည်းရှိသည်တပြင်းဆိုင်ကအတွေ့ကိုဖြတ်တောက်ပြစ်လိုက်သည်လည်းရှိသည်တွေ့နေစမှာတော့ဇွန်သည်အယားယာကိုမိထားနိုင်သည်မိပင်အောက်သို့ရောက်သည်မိပင်ဆိုင်ကမိပြစ်လိုက်သည်မ
မီလိုင်းတပူများသည်စွန့်ကိုလွှမ်းမိုးဖုံးအုပ်ထားသည်မြပြောက်ထားနိုင်ခြင်းဆိုသည်မှာလောကတွင်စိတ်ချမ်းသာရာဆုံးအလုပ်တစ်ခုပင်ဇွန်ဒီ၎င်းကိုတလင်းဒီ၎င်းကိုတလင်း၏ဇနီးနှင့်ကလေးများကြောင့်စကားမဆဖြစ်စေရန်ရှောင်ကွင်းကြသည်ဖွဲဖြစ်ထားခဲ့ကြသည်သူစင်လျက်တနည်းမှာတော့ဒီအကြောင်းကိုစကားဆမိခဲ့ကြသည်သည်စွန့်ကိုကိုလက်ထပ်မဲဆိုရင်ဦးတီအောင်ထွန်းကသဘောတူပါမလားဗာလေလင်းကစွန့်ကိုထထချင်လို့လာရင်စကားဖြစ်ပြောတာပါစကားဖြစ်ပြောတာလို့ပဲဆွံ့ယုံကြည့်ပါတယ်ဖေဖေကအကြောင်းမဟုတ်ပါဘူးလင်းရဲ့ဇနီးနဲ့တမီးကအကြောင်းပါလင်းရဲ့ဇနီးနဲ့တမီးကိုကွာရှင်းပြီးဆွံ့ကိုလက်ထပ်နိုင်မလားကိုတလင်းမဖြစ်နိုင်ဆွံ့သိပါတယ်လေလင်းဆွံ့ကိုလက်မထပ်နိုင်ပါဘူးလင်းကလင်းလက်ထပ်ချင်ပါတယ်ဆိုတဲ့အတိုင်းဆွံ့လေးလက်မထပ်နိုင်ပါဘူးလင်းကိုဆွံ့လက်ထပ်လိုက်ရင်ဆွန်ဟာလင်းတို့အိမ်တောင်စုရဲ့တရခံဖြစ်လာမှာပေါ့ဆွန်ကိုဝိုင်းပြီးနားချိကြမှာပေါ့ဆွန်တရခံအဖြစ်မခံနိုင်ပါဘူးဒါပေမဲ့ဆွန်တို့ရဲ့အချစ်ကြီးဟာပန်းထိုင်မရှိတလို့ဖြစ်နေတာကိုတော့စိတ်ကမချစ်မရဲဖြစ်နေမိတယ်ဒီတော့ပူကောင်းတာပေါ့ဆွန်ရဲ့ပန်းထိုင်ဆိုတာခီးတစ်ခုရဲ့အစုံပြစ်မှတ်တစ်ခုကိုတို့မှာပန်းထိုင်မရှိဘူးဆိုတော့အစုံမရှိပြစ်မှတ်မရှိချစ်နိုင်တာပေါ့ဟုတ်ဘူးလားဟောလေပြောကောင်းလိုက်တာနော်ဇွန်တပြင်းဆိုင်ရင်ဆူမိသည်ကုတလင်းကအာယုံလှပြောင်းလိုက်သည်ခိပါဆိုရင်ပြောစရာရှာတဲ့အချိန်မှာစိတ်မချမ်းမြေ့စရာတွေပြုံးနေစမှာနဲ့ပြုံးမိတာပြောရသည်သူနည်းကသူကိုယ်တိုင်ကိုရမတပြင်းဆိုင်ခဲ့မိသည်တက်မချခဲ့မိသည်ညည်ဝဲမလားစေရန်စူးစားရသည်သည်တခါတည်းမှလွဲ့ရင်ကုတလင်းနဲ့ဆုံလာရလေတော့ခါတိုင်းဇွန်ဤစိတ်မှာချမ်းမြေ့ခဲ့ရသည်တခါတည်းရန်ဆိုဒီမှာလေဇွန်ကချင်းဆူရတော့ကုတလင်းမလာနိုင်ခြင်းမျိုးစာရေးစရာတွေရှိသည်ဆိုခြင်းမျိုးဇွန်ထက်စာရေးစရာတွေကပိုပြီးအရေးကြီးတာရင်ဇွန်ထင်းော့သည်ဒီမဲ့ဆိုဇွန်နားလေထားရမှာကဇွန်ဟာဘလူလူကိုချစ်မိတယ်လဲဆိုတာပဲဇွန်ချစ်မိတဲ့လူဟာစာရေးစရာတယောက်ဇွန်ကိုကိုစာရေးနေတဲ့တရားတယောက်နေနဲ့နားလေထားရလိမ့်မယ်စာရေးတဲ့လူတယောက်ဟာပြင်ပနေနေကြည့်ရင်အလက်တဲထင်ရပေမဲ့အမြဲတမ်းတွင်းနေရတဲ့လူဆိုတော့စိတ်မှာအမြဲအလုရှုပ်နေတတ်တယ်။အမြဲတမ်းအလုရှုပ်နေတတ်တယ်။ဒါကိုဇွန်နားလေခွင့်လို့ရမှာပဲ။ရန်ခါတွင်ကိုတင်လင်းကကိုလေးဇွန်ကိုထာဝရထွေးပိုက်ချင်နေတာပေါ့ကွယ်။ဒါပေမဲ့ကိုဟာအချစ်တခုကိုသာဥထိတ်တင်ထားတဲ့စေချောတက်တယောက်မဟုတ်ဘူး။ဒီနေရာမှာယောက်ျားနဲ့မိန်းမကွာခြားမှုရှိသေးတယ်။ယောက်ျားဆိုတာအတမိုးဝဲကြောင့်မှုကလေးပြူရသည်တည်းဇွန်နားလေပါတယ်လင်းမှာတာချွေမှုမရချွေမှုရှိသေးတယ်ဆိုတာဇွန်သိပါတယ်ရင်ခါဇွန်ကစိတ်ကောက်နေလိုက်ပြီအတွေ့မခံပဲနေလိုက်ပြီရင်ခါများ၌ကုတင်လင်းချွတ်မော်လာသည်ပို၍ယူရလာသည်ဇွန်သည်ချွတ်မော်ယူရမှုများကိုတာယာကြည့်မှုမိပြန်သည်အော်ဂျာအေးသူ့မိရိုက်ဆိုသည်တော့တချင်းလူပါပဲလားခလားဆွန်မတင်းနေစရာတခုတော့ရှိသည်ဖေဖေသည်ဆွန်အားခရိုင်းကထက်ခရုဆိုင်လာခြင်းဖြစ်သည်ဆွန်နေမကောင်း၍ဆရာဝန်ထံစိတ်ထုတ်နေရသည်သူသည်နောက်ပိုင်းမှစာ၍ဖေဖေသည်ဆွန်၏အရေးကဲကိုကြည့်နေသည်ဆွန်၏ကျန်းမာရေးခြေနေကိုမကြခဏမိလာသည်ဦးတင်အောင်ထွန်းသည်ဆွန်ကိုယ်တော်မကငင်းပေါ်မှလည်းအလေးအနက်ရှိလာသည်အမှန်ပင်တလောကပင်သူသည်ငင်းတွက်ပလက်တီနမ်ရောင် secret ဘူးတပူဝယ်ခဲ့သေးသည်ဆန်တဆောင်နှင့်အတူပူတွေ့ပြီးခဲ့သည်ချစ်တော်ညီကိုရဲ့ကင်းစမကိုပြုပြင်ပြောင်းလဲပြီးခဲ့တဲ့အတွက်ကြီးစုတင်လက်ဆောင်ချစ်တော်တင်အောင်ထုံးပစ္စည်းကတမိုးမရှိလာတော့လဲဒေါ်တမိုးငိမ့်သည်သူ၏လက်ဆောင်ကိုနှိမ့်ချသည်အထူးသဖြင့်ကိုရဲ့ကင်းစမကိုပြုပြင်ပြောင်းလဲပြီးခဲ့တဲ့အတွက်ကြီးစုတင်လက်ဆောင်ဆိုသောစကားကိုနှိမ့်ချမိသည်အရသုံးစကားနှင့်ပြောပါကယခုတလို့အလုပ်ဖြစ်သည်ဆိုရမည်ရုပ်ရှင်ကတုံးကကိုဦးတင်အောင်ထွန်း၏ကြည်ကြက်မှုဖြင့်ရိုက်ကူးနေခဲ့သည်။စွန်ပါဝင်သောရုပ်ရှင်ကဆိုရင်းဟိတ်ပြင်းနေကကန်ထရိုက်တို့ထံမှစီယံငွေကိုတည့်နေရသည်။အထက်ပမာပြီကန်ထရိုက်ဆိုရင်းအမြင့်ဆုံးစေးပေး၍ဆွေးယူသည်။ဒီနေ့အတွင်းဦးတင်အောင်ထွန်းသည်သူမအတွက်အနည်းဆုံး၁၀သိန်းဝင်ငွေရှာပေးနိုင်လိမ့်မည်ထင်သည်။နောက်ထပ်စီစဉ်ထားသောကားများရှိသေးသည်။စွန်ကိုတိုင်သည်လည်းတနေ့သောအခါမိမိအတွက်တနေ့ရှိဦးတလုံးဥပိသောငန်းဖြစ်လာနိုင်သည်ကိုဒေါ်တော်မွန်ငိမ့်တွေ့တက်နိုင်ခဲ့ပြီ။ဘာပဲပြော
ယခုအခါမှာတော့ဒေါက်တာမောင်ငင်းတို့ဤမိသားစုကလေးမှာတာယာချင်းမြေပွဲဖြစ်လာသည်ဆိုရမည်။တယောက်ကိုတယောက်သဘောပေါက်နားလည်ခြင်းရှိလာပြီဆိုသောအခါတင်းမာမှုများသည်လျော့ပါလာသည်။တွေ့ကြတုန်းကတော့အမှန်မင်းရှေ့ဆက်၍ခရီးသွားဖို့ဖြစ်မှဖြစ်ပါတော့မလားထင်သည်။ဦးတင်အောင်ထွန်းကမာသည်ပြစ်သည်။စွန်ကစိန်သည်။ဦးတင်အောင်ထွန်းသာမဟုတ်ဘူး။စွန်သာမဟုတ်ဘူးဆိုပါကဒေါက်တာမောင်ငင်းတို့မပြလိုက်ချင်ပါရဲ့ပြပြလိုက်ချင်ပါရဲ့ဂျင်းစိမ့်နဲ့မိတ်တယ်ဆိုသလိုမကျင်ကြစတန်းဆိုရင်စိမ့်လိုက်ချင်ပါရဲ့သူ့ဝင်မဲ့အဖေကြောင့်မှမသိဒီသားဖပေါ်မှာဒေါက်တာမွန်ငိမ့်ဤတိခန့်တရားတွေဖြစ်ရှင်းနေခဲ့သည်တခါကမွေးဟောက်လိုပပင်းထောင်တက်သူမွေးဘေးလိုအစိပ်ပြင်းသူယခုတော့ရေမွေးလိုသူတော်ကောင်းဖြစ်နေခဲ့သည်အစစတိခန့်သည်အလျှော်ပေးသည်အသက်ကစကားပြောလာခြင်းလည်းဖြစ်ကောင်းဖြစ်မည်ဒီဒေါက်တာမွန်ငင်းဒီဥတ္တရောင်ထွန်းကိုတကယ်တမ်းချစ်မြနူးနေမိပြီလဲဖြစ်သည်တသက်မှာဒီတစ်ခါအချစ်ရဆုံးဖြစ်မည်ထင်ပါသည်စွန်အိမ်တို့ပြောင်းလာသည်ကိုဒေါက်တာမွန်ငင်းနှစ်သက်လက်ခံသည်ခြင်းနဲ့သည်ယခုတော့စွန်ထားကိုဒေါက်တာမွန်ငင်းသဘောပေါက်နိုင်ခဲ့ပြီစွန်တင်းမာနေခဲ့သည်မှာမိမိအနေနဲ့သူမချစ်တော်ဖေဖေကိုလူယူထားကြောင်းဖြစ်ကြောင်းမိမိဒီစွန်နှစ်ဖြစ်ပေကြမှာအတားဆီလိုဖြစ်နေတော့ကြောင့်ဖြစ်ကြောင်းသဘောပေါက်မိသည်ထို့ကြောင့်ယခုတော့စွန်ရှိမှဆိုရင်ဥတ္တရောင်ထုံဤသို့ကလေးမရှိခက်ခင်းနေပြလိုက်သည်စွန်နှစ်ဥတ္တရောင်ထုံတို့အတွက်စင်နာယူရခွင့်ကိုဖွင့်ပြထားခဲ့သည်မိမိဒီဒေါ်တော်မွန်ငင်းသာဖြစ်သည်မိသူဖြစ်မလာနိုင်စွန်မိမိဖြစ်မလာနိုင်ဆိုသည့်ချက်ကိုဒေါ်တော်မွန်ငင်းခံယူတက်လာသည်စွန်သည်လွတ်လပ်မှုကိုမျက်နှာသူလည်းဖြစ်သည်ထို့ကြောင့်ထုတ်သေးရင်ဩစာပေးရင်မကြိုးစားပဲနေလိုက်ချင်းဖြင့်စွန်ဤမုန်တီချင်းမှကောက်ွယ်ထားနိုင်သည်တောင်ကြီးမှဖြစ်ပျက်ခဲ့သောအဖြစ်ပြများကိုကြာရစကတုံးလုံးမိသေးသည်သို့သောစွန်သည်ပညာတတ်ဖြစ်သည်အသက်20ကျော်ပြီဆိုသောအခါသူကိုယ်သူထိန်းချောင်းသွားနိုင်လိမ့်မည်ဟုအောင်းမိသည်ဤတို့ပင်ဆိုစေစွန်သည်တဏီသောအခါမောင်မောင်နိုင်ကိုသာကျင်ပတ်ဖြင့်ရွေးချယ်လိမ့်မည်ဟုဒေါက်တာမွန်ငင်းယုံကြည်ပိသားဖြစ်စေသည်စွန်ဒီမိမိအတွက်ရထားသောအခန်းပတင်ပေါက်မှနေကပြင်ပသို့ငှကြည့်နေသည်အရိတ်တို့ရှေလျားတက်လီသောစီးသာချင်းဖြစ်သည်နေရောင်ကြီးသည်ရွှေဆောင်ကျနေရောက်နေသည်အဝေးရှိဝယုံတို့သည်လေအတိုးဝဲဟိုမှဒီမှရင်းတွင်နေကြသည်ဝယုံဖျားကိုနေရောင်ထိနှန်းနေသည်စွန်ဒီဆော့ဆော့ကပင်ကုတလင်းထံဖုံးဆက်ခဲ့သည်ကုတလင်းနှင့်မတွေ့ရကုတ်တင်ဝင်နေတာတွေ့ခဲ့ရသည်ဆရာမလာဘူးလားဦးတင်ဝင်မလာဘူးစွန်တလင်းတယောက်အခုတလောအလုံများနေတယ်ကွသူကအမြဲတမ်းအလုံများနေတာပဲမဟုတ်လားအခုခါကကိုရီးကိုတာကိစ္စနဲ့ပဲဆိုရင်ဒီလိုပါသူရောက်ခမအစင်းုံတင်ရတယ်ရှယ်လီလာခေါ်သွားတယ်ရှယ်လီပါထုံးနဲ့ဒါတလင်းရဲ့ဇနီးနာမည်ပဲအော်ဒါဖြစ်သူတို့ချင်းပြန်ပေါင်းထုတ်ကြပြီပေါ့နော်သူတို့ဖို့ကွဲကြတယ်ပြန်ပေါက်ထုတ်ကြတယ်ဆိုတာစမ်းကြည့်တဲ့ကိစ္စမဟုတ်ခဲ့ဘူးဆိုရင်ဒီလိုပဲအခိုက်မသိရင်ရံဖြစ်ကြအိမ်ပေါ်ကစင်ကြနဲ့နောက်တော့အကြောင်းတစ်ခုခုပြပြီးပြန်တဲကြပြန်ပေါက်ကြပေါ့အော်ဇွန်ဟုတ်ကဲ့ဦးတင်ဝင်ပြုံးမင်းနဲ့မပြောဖြစ်ခဲ့ဘူးဗာများပါလေရှင်ဇွန်နဲ့တလင်းရဲ့ကိစ္စပါပဲဇွန်မျှော်လင့်ခဲ့ပါတယ်ဒါနဲ့ပတ်သက်လို့တနေ့မှဥတ္တဝင်စွန်ကိုအဖြစ်ပြောလာလိမ့်မယ်ဆိုတာစွန်တိပိတာပါအပြည့်ရလို့တော့မဟုတ်ပါဘူးစွန်ကိုပြောချင်တာကစွန်နဲ့တလင်းရဲ့ကိစ္စကိုလီလီနဲ့နဲ့စဉ်းစားစီခြင်းနဲ့တိတ်မလွန်ခင်မှာခိုင်မာတဲ့ဆုံးဖြတ်ချက်ကိုချစီခြင်းနဲ့အရေရောက်နေပြီဖြစ်တဲ့စွန်ကိုမလုပ်ရမယ်လို့ကိုအကြံမပေးလို့ပါဘူးမလုပ်ပါလို့အတိုက်တွန်းချင်ပါဘူးမလုပ်ရမယ်ဆိုတာစွန်တိမှာပါကိုပြောချင်တာကတော့ခံစားမှုတသက်အတွက်မဟုတ်ဘဲဘဝတစ်ခုလုံးအတွက်အလေးနဲ့စဉ်းစားဖို့ပါကျေးဇူးတင်ပါတယ်ဦးတင်ဝင်ဇွန်စဉ်းစားပါမယ်အလေးနဲ့စဉ်းစားပါမယ်စကားပြောခွက်ကိုချထားလိုက်သည်ဇွန်ဤစိတ်မှမငြင်းဇွန်ချစ်တော်လင်းသည်ယခုခါလောက်ဆိုရင်သူချစ်တော်ဇနီးနှင့်အတူရှိနေပေးလိမ့်မည်သူဤချစ်တော်ဇနီးကလည်းမျက်နှာငွေလရွှင်ပြပြနှင့်ခင်မဝမ်းမြောက်နေပေတော့မည်စသည့်အတွေ့အကြုံဝင်လာသည်အော်ဇွန်မကတော့ထီးချံမေကွယ်နှစ်ပြင်းဆိုရင်ဖေဖေတို့ငပလီတို့တွားကြမည်ခီးတွားဖို့ပြင်ဆင်နေကြရသည်မအားလက်အောင်ရှိကြသည်တော်ပါသေးသည်နေလေကပင်နှွေနှစ်တယ်လီဖုန်းဆက်သွေးရသည်
ရေရင်ကုန်တို့ပြန်ရောက်လာပြီ။ဆိုင်းလေးပါလာသည်ဟုသိရသည်။ဒီရက်တွင်စွန့်မှာအဖို့ရှိနေရမည်။တယ်လီဖုန်းခေါက်လောက်နိုင်မိလာသည်။စွန့်အိတ်ခက်မှထွက်သည်။စကားပြောခွက်ကိုကောက်ယူလိုက်သည်။စွန့်လား။အတန်ကကိုတင်လင်းအတန်။ဟုတ်ပါရဲ့။ကိုပါတင်လင်းပါ။သိပါရဲ့။စွန့်ရဲ့အတန်ကတမျိုးဖြစ်နေပါလား။စွန့်အသေးခွင့်နေတယ်လင်းရဲ့။ဟင်။စစကပဲကိုတင်ဝင်နေစကားပြောခဲ့ရတယ်။ဘာစားရမလဲ?ဘာကြောင့်ဆို?အော်၊လင်းတို့ပြန်ပေါက်ထုတ်ကြတယ်မဟုတ်လား?မင်္ဂလာဆွန်းလောက်တော့ကျေးဥမပေါ့။ရှယ်လီရဲ့ပေပေအပြင်းထန်နေမကောင်းဖြစ်နေတာနဲ့လာခေါ်တာပါ။ဒါပေါ့။အခုလိုအချိန်အခါမျိုးမှာတော့အပမာယောက်ျားတယောက်မောမောမမရှိနေတင်တာပေါ့။ဆွန်ကုတ်ကိုစစ်ဆိုးနေသလားယင်?စီမဆိုးပါဘူး။ဘာစီဆိုးစရာရှိတယ်လဲ။တကယ်တော့လင်းရဲ့ဆွန်ကအဝေးကပါ။ဒစိမ့်ပါ။အပြင်းလူပါစွန့်ကိုကိုချစ်တယ်ဆိုတာတော့ယုံပါမယုံလို့ပြောတာမဟုတ်ပါဘူးဘဝကဒီတိုင်းချိုးပြလာတာကိုစွန့်ဖြေနိုင်ပါတယ်ကိစ္စမရှိပါဘူးလင်းလောက်เสียရှိတာလို့ပါဒီရက်တွေအတွင်းမှာစွန့်ကိုမိထားရင်လည်းအပြစ်မပြောပါဘူးဒါပဲမဟုတ်လားလေစကားပြောခွက်ကိုပြန်ချထားလိုက်ပြီမိမိအခန်းသို့ပြန်လာသည်အတွင်းများကိုပိုက်ထွေးကစွန့်နှစ်သိမ့်နိုင်ရန်ကြိုးစားသည်ဖေဖေနှင့်ဒေါက်တာမွန်ငင်းတို့ပြန်လာမှစွန့်အခန်းပြင်သို့ထွက်ဖြစ်သည်တမင်ဝိုင်းတွင်ဒေါက်တာမွန်ငင်းကတည်င်းတစ်ခုကျင်လာသည်ဝန်တာစရာပြောအောင်မျိုးစွန့်ပါရဲကားကိုစင်စာကအဖြတ်တောက်မရှိခွင့်ပြုလိုက်ပြီဟုတ်လား Congratulations ပါညီစွန့်နှင့်ငင်းတို့လက်ဆွဲနှုတ်ဆက်ကြသည်တည်င်းအတွက်ဝန်တာရတော့လဲစွန့်သည့်အစားကိုကောင်းစွာမစားနိုင်ကုတ်တလေးနှင့်ပတ်သက်သောအကြောင်းကစွန့်ရင်ကိုနာကျင်စေခဲ့သည်စွန့်တမင်ဝိုင်းမှထလျင်ဖေဖေကလည်းမေးသည်တမီးတမီးလည်းသိမစားနိုင်ပါလားဟုတ်တယ်ဖေဖေသမီးနေကောင်းရလာရင်ကောင်းပါတယ်ဖေဖေရဲ့မစားပဲစားလိုက်လို့ပါဖေဖေတို့ငပလီကပြန်လာမှသမီးကိုပါလဂူရီစီမှာပြတ်ချင်အောင်မေတကယ်ပါဖေဖေစွန်နေကောင်းပါတယ်ညပိုင်းရောက်တော့ဖေဖေသည်အလုပ်စပွဲတွင်ထိုင်နေငပလီတွင်လုပ်ရမည့်အလုပ်ကိစ္စအတွက်ကြိုတင်ပြင်ဆင်နေခြင်းမေညံ့တန်းနဲ့လာသည်ဒေါက်တာမွန်ငင်းအခန်းသို့ဝင်သွားသည်စွန်သည်အိမ်မရသည်နှင့်အခန်းပြင်သို့ထွက်ခဲ့သည်ဖေဖေကိုအလုပ်စပွဲမှာတွေ့ရစေဖေဖေမအိပ်သေးဘူးလား။နဲကြရင်လဲဆွဆော့ထားရအောင်ပါ။ရပါတယ်တမီးရဲ့အေးပြက်တယ်ဆိုတာဖေဖေအတွက်မဆက်တော့ပါဘူး။ခရီးသွားရမှာမို့ပြောတာပါ။တမီးလဲအိပ်မပြောဘူးထင်တယ်။ဟုတ်တယ်ဖေဖေ။ခဏလာပါဦးတမီးရဲ့။စွန်ဒီဖေဖေပါသူကတ်လာခဲ့သည်။ဖေဖေရှိရှိကလက်ထိုင်းတွင်ဝင်ထိုင်းလိုက်သည်။ဖေဖေကစွန်ကိုပြုံးပြကာနှင်းနှင်းချက်ချက်ကြီးစူးကြည့်နေသည်။နေပြန်ဖေဖေခရီးသွားရမယ်ဟုတ်ကဲ့ဖေဖေသမီးပါပါလာခဲ့ရင်တိပျော်စရာကောင်းပါပဲဇွန်လိုက်ချင်ပါတယ်ဒါပေမဲ့ဇွန်ကတာသနာဖြစ်မဖြစ်ချင်ဘူးဖေဖေရဲ့သမီးပါကိုဆိုလိုတာလေအော်အန်တီငင်းပြောတဲ့စကားကြောင့်ပါအန်တီငင်းကဒီခရီးဟာသူ့အတွက်ဟနီမူခရီးလဲဖြစ်နေသေးတယ်လို့ဆိုလိုပါဆွေစကားကိုဖေဖေကသဘောကျတယ်လို့ရှင်းမလိုက်သည်ဟုတ်တယ်ဖေဖေတို့အငင်းတို့လေလူလူလက်လက်ကိုနေဖြစ်သေးဘူးဖေဖေသည်ဆွေးမျက်နှာကိုစူးစိုက်ကြည့်လိုက်သည်အရင်ရက်ခဲ့သည်သမီးတချီစွာခေါ်သည်ဟုတ်ကဲ့ဖေဖေမှာသမီးကိုတောင်းပန်စရာရှိတယ်ဘာတွေ့ပါလဲဖေဖေစွန်ကတော့ရှိနေလိမ့်မယ်မထင်ပါဘူးရှိတဲ့အတိုင်းရင်တောင်းပန်စရာမလိုပါဘူးဖေဖေဖေနဲ့သမီးတို့အကြမ်းမှာဝိမာတဲ့အယူအဆဖြစ်ပေါ်ခဲ့တယ်စင်စစ်ဒါဟာသမီးနဲ့ဖေဖေတို့ရဲ့အကြမ်းမှာဒါဖြစ်ပေါ်ခဲ့တာမဟုတ်ဘူးအထက်တန်းစားနဲ့အထက်တန်းလွန်မိသားစုတွေအကြမ်းမှာဖြစ်ပေါ်လေးရှိတဲ့အိမ်ထောင်ရေးရောဂါတစ်ခုပဲ။ဘာလဲဆိုရင်မိဘတွေကသားသမီးကိုမချစ်ဘူးမဟုတ်ဘူးချစ်တယ်ချစ်တာတည်းများတတ်နိုင်သမျှအပြည့်စွမ်းကြတယ်ပေးကမ်းကြတယ်။ဘာတွေပေးတယ်လဲဆိုရင်ပညာတွေငွေတွေစိတ်တွေရွှေတွေတိုက်တွေကားတွေပဲပညာတတ်အောင်သင်ပေးအဆုံးကြတော့လောင်ရေးစိတ်အေးရအောင်လင်းကောင်းကောင်းမြားကောင်းကောင်းပေးစားပြီးကားတစီတိုက်တလုံးလက်ဖွဲ့လိုက်ရင်မိဘဝတ္တရားကျေပွန်ပြီလို့ယူဆကြတယ်လေချစ်ချင်းမြတ်တာနဲ့ယူရကျင်နာမှုကိုပေးဖို့တော့မေ့လျော့နေတတ်ကြတယ်ဒါပေမဲ့တားသမီးတွေအလိုရှိနေတာတွေကတော့ရွှေတွေငွေတွေတိုက်တွေကားတွေကမဟုတ်ဘူးချစ်ချင်းမြတ်တာနဲ့ကျင်နာယူရမှုပဲပေးရသူကပေးပါရဲ့ရတဲ့သူကမရဘူးပေးကပေးဤမရဆိုတာမျိုးဖြစ်ခဲ့တယ်ဒီတိုင်းပဲသမီးကိုဖေဖေအများကြီးပြစ်ဖို့ကြိုးစားခဲ့တယ်။ရွှေတွေတိုက်တွေနမေကြွကြမှုတွေဒါတွေကို
ဖဖေးရဲ့ကိုကိုစတေးဗီတို့တောင်ပြီးခဲ့ပါတယ်ကွယ်ဇွန်နားလေပါတယ်ဖဖေးဒါတွေကိုဇွန်နားလေပါတယ်ဒါပေမဲ့တမီးအဓိကလိုအပ်တာဒါတွေမဟုတ်ဘူးဆိုတာတွေကိုတော့ဖဖေးမိနေခဲ့တယ်တတိမပြုတ်မိပဲရှိနေခဲ့တယ်တမီးအဓိကလိုအပ်တာကဖဖေးရဲ့ချစ်ခြင်းမေတ္တာမဟုတ်လားယူရကျင်နာမှုမဟုတ်လားဒါတွေကိုတော့တမီးဟာမွေးခင်ကျကနေခုထိမရခဲ့ဘူးမဟုတ်လားဖဖေးဤအတန်းတွင်နောက်တာတရားတွေဖြောက်ဝေစာပါဝင်နေသည်ဖဖေးဤတန်းသည်လှိုက်လဲနေသည်တော်ရောဖဖေးရဲ့ခုတော့ဇွန်နေတက်သွားပါပြီတကယ်တမ်းပြောရရင်တမီးတေကောင်ပေါင်းလဲဒဏ်ရာရခဲ့တာဖဖေးအပြစ်ဖဖေးကဥပစ်ခါပြုခဲ့လို့တမီးဒီတိုင်းခံစားရတာပြီးခဲ့တဲ့ဖြစ်ကိုပြောနေပါတယ်တော့ဖဖေးဒါကိုဇွန်မိတလောက်တောင်ရှိနေပါပြီဖဖေးကတော့မမိပါဘူးဒါကြောင့်လဲဖဖေးကိုခွင့်လွှတ်ဖို့တောင်းပန်နေရတာပါဖဖေးရဲ့ဇူကဇွန်ဒီဖဖေးထံရှောက်လာခဲ့သည်ဖဖေးပခုံးကိုဖတ်လိုက်သည်ဖဖေးရဲ့ဖဖေးနဲ့ပတ်သက်လို့ဇွန်မှာခွင့်မလွှတ်နိုင်စရာဆိုတာမရှိပါဘူးဘာကြောင့်လဲဆိုတော့ဖဖေးကိုဇွန်ချစ်လို့ပဲတကယ်ပါလုံးမှာဇွန်အချစ်ဆုံးဟာဖဖေးပါပဲဖဖေးဒီဇွန်ပခုံးကိုပြန်ဖတ်လိုက်သည်ဖဖေးတို့တမီးတို့ရဲ့ဘဝတွေကိုပြန်စားကြရမှာပဲတမီးအစားကပြန်စားကြရမှာပဲဒီတစ်ခါမှာတော့နားလည်မှုတွေစင်နာယူရမှုတွေချစ်ချင်းမြတ်တာတွေနဲ့စားရမှာပဲဇွန်ဝမ်းသာပါတယ်ဖေဖေဇွန်ကျင့်နေပါတယ်တာဖာနှစ်ယောက်တယောက်မျက်နှာကိုတယောက်စိုက်ကြည့်ကြသည်ညဘုံများသည်မျောလင်းချက်ရောင်စီဖြင့်ရှွလက်လာသည်ထင်ရသည်တမီးလေးအိတ်တော့နော်ဖေဖေသည်ထိုင်ရမထသည်ဇွန်ပခုံးကိုဖက်ကအိတ်ခန်းစီသို့ခေါ်ဆောင်လာသည်ဆုံကတင်ပေါ်သို့လှည့်လျောက်လိုက်သောအခါဖဖေးကနှစ်ဖူးပြင်ကိုနမ်း၍နှုတ်ဆက်သည်ဇွင်ကိုပေါ်သို့ဆောင်းချုံပေးသည်ခြံောင်းစကိုမှုရအောက်သို့ဖိပေးသည်ဆုံမတကိတ်ကလေးငယ်လိုယူရမှုကိုခံလိုက်ရသည်ခုနိုင်ဆုံခုနိုင်ဖဖေးဖဖေးကအခက်မိကိုနှင်းပေးသွားသည်ဆုံအိပ်မပြုံနိုင်ခင်ရဲ့ရည်ရွယ်ဝဲလာသည်စင်စစ်ဝမ်းသာလွန်၍ဝေဝဲလာရသောမျက်ရည်မမျော်လင့်သောဖဖေးနားလည်မှုကိုရခဲ့သည်ဖဖေးဤစင်နာယူရမှုကိုခံစားရသည်ဒီတိုင်းဆိုရင်ဇွန်တို့သည်နာချိွယ်ကောင်းသောနားလည်မှုလွဲမခြင်းများကိုရှောင်ကွေးနိုင်ကြတော့မည်ခါတီတော်ဘဝအတွေ့အကြုံများမှခင်ဝေရကြတော့မည်ဒီတိုင်းဆိုပါကဇွန်သည်ယူရစင်နာမည်သူကိုအထုတလဲရှာဖွေနေရမလို့တော့ပါဘူးကိုတင်လင်းဆိုသည်ကိုမျောလင်းတောက်တနေစရာမလို့တော့ပါဘူးဖဖေးဤစင်နာရိပ်သည်သူတစ်ပါး၏အစင်နာရိပ်ထက်ပြန့်ကျည်သည်အေးမြသည်ဒီအရေးအောက်ကနေအခြားအရေးငယ်ကိုရှောက်ဖွေနေစရာမလိုတော့ပါဘူးစင်နာယူရမှုနဲ့ချစ်ချင်းမြတ်တာကိုသူတစ်ပါးထံမှနုသက်ခံနေစရာမလိုတော့ပါဘူးမနေ့ပြန်တွင်ဇွန်တို့ဘဝတွေပြန်ဆကြမည်ဇွန်တို့ကဘာမှာတာယာချက်မြင့်မှုတွေသာလွှမ်းမိုးနေလေတော့မည်စကားတည့်ရရှိသည်တင်ရင်နှင့်ငိုကြွေးစရာရှိလျင်အာရအောင်ငိုကြွေးလိုက်ပါမနေ့ပြန်တွင်ငိုကြွေးရတော့မည်မဟုတ်အကြောင်းမှမူနေတိုင်းသည်ရှင်နေမဟုတ်တော့ကြောင်းဟုဆိုသည်မနှက်ဖြန်ရောက်လာပါတော့မနှက်ဖြန်ရဲ့